ားလုံးပဲမင်္ဂလာပါမြန်မာအော်ဒီယိုဘုတ်ချန်နယ်နေကြိုဆိုပါရစေဒီကနေ့မှာတော့ဆရာသရီးစက်ကရဲ့နင်းဖြူတောင်တန်းလွမ်းတက်တေစောက်ကိုဆက်လက်တင်ဆက်ပေးသွားမှာပါနားဆင်သူရောက်စီတိုင်းကိုကျေးဇူးအများကြီးတင်ရှိပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ပေးကြပါအောင်လို့တောင်းဆိုချင်ပါတယ် VPN လေးခံပြီးနားဆင်ပေးဖို့လည်းတောင်းဆိုချင်ပါတယ်အချိန်ကာလကနန်းတွင်ရေခင်းများရှုပ်ထွေးနေတော့အချိန်ကာလဖြစ်သည်မြင်ကိုမြင်းခုန်တိုင်းတို့လက်ချက်ဖြင့်ကနောင်ကိုရောကြီးနှဲ့ရွာဆံကံတော်ကုံပြီးမကြမီမှာပင်မိဖုရားခေါင်းကြီးနှဲ့ရွာဆံပြီးနောက်ပိုင်းတွင်နန်းတွေ၌တူဘက်ကိုဘက်သူ့ငါမယုံငါသူမယုံဖြစ်ကဖန်စီတက်ဖြတ်မှုများလဲလွန်စွာမှများပြားလာတော့အချိန်ကာလဖြစ်သည်ထိုချိန်တွင်နန်းတွင်သူနန်းတွင်သားအချို့မှာအသက်ဘေးမှလွတ်ရလွတ်ကြောင်းရစီရန်ပြေးကြရသည်ထိုထဲတွင်ကနောင်ကိုရောကြီးရှိစဉ်ကလွန်စွာမှအားကိုးရတော့မင်းရဲ့ကျော်သူနှင့်တိရိစန္နာတို့လည်းပါလိသည်မင်းရဲ့ကျော်သူဤမင်းတုံမင်းတရားကြီးလက်ဆွဲတော်တူဖြစ်ယုံမကတိရိစ္ဆာနာမှာလဲကနောင်မင်းသားကြီးကဲ့သို့တီထွင်ကြံဆတ်မှုတွင်လွန်စွာမှတော်သူဖြစ်၏တို့ကြောင့်ကနောင်မင်းသားကြီးကမင်းတရားကြီးအရရလွဲ၍ထိနှံအမွေဆက်ခံရပါကတိရိစ္ဆာနာအားလက်နက်ဝန်းအဖြစ်ခန့်အပ်ရမင်းရည်စူးထားလေသည်မင်းရဲ့ကျော်သူတို့ဇနီးမောင်နှံမှာကနောင်ကိုတော်ကြီးလက်ရင်းတော်များဖြစ်သည့်အားလျော်စွာကနောင်ကိုတော်ကြီးနှဲ့ရွာဆံကံတော်ကုံတော်အခါ၎င်းတို့ဟာမလူမုန်းထားသူများကဘရင်ကိုဂုံးချောစကားများပြောကြသည့်အတွက်တကြောင်မိမိတို့၏အသက်ဘေးအန္တရာယ်ကိုရန်ရှာသူများပြားလာသည်ကတကြောင်နန်းတွင်တွင်မနေသာတော့ပဲနောက်ပါတစ်ပဲ့နှစ်ဦးနှင့်အတူဗမော်ဘက်တို့ထွက်ပြေးကြရလေတော့သည်၎င်းတို့၏လက်ဆွဲတော်နှစ်ဦး၏ကောင်းမှုကြောင့်ဗမော်ဘက်မှရွာကလေးတရာတွင်ခိတ္တခိုးလုံနေခိုက်မှာပင်ဗမော်မျိုးတော်ဝန်ကထိုတရင်ကိုကြားသွားကလာရောက်ရှာဖွေကြပြန်သောကြောင့်အထက်ပိုင်းတို့ရှောင်သိမ်းသွားကြရာနှစ်ပေါင်းအသောကြာသည့်အထိ၎င်းတို့၏တရင်ကိုမကြားရတော့ပေဗမော်မျိုးသည်မြမပီအလေပိုင်းတွင်အချက်အချာကြတော့နေရာမှာရှိပြီးထင်ရှားတော်မြို့တစ်မြို့လည်းဖြစ်သည်ထိုမြို့တွင်ပွဲစားကြီးဥပဇံဒေါ်မေမန်တို့မှမြို့ဤဂုံတရီရှိလူဒန်းစားများတွင်ပါဝင်ကကြီးရတဲ့လူဒန်းစားများဖြစ်ကြသည်၎င်းတို့တွင်သားတယောက်ရှိသည်သူ၏အမိမှမင်းအောင်ဖြစ်သည်မင်းအောင်မှာအသက်20ကျော်အရွယ်ရောက်သည့်တိုင်အောင်၎င်း၏မိဘမှဖြစ်စေခြင်းသောဘွဲရပညာတတ်တယောက်မဖြစ်သေးပေတဝူဒီတော်သားမှုအလိုလိုက်အကြိုက်ဆောင်ကားထားသည့်ဖြင့်စိုးခြင်းတိုင်းစိုးနေလေတော်သည်မိဘများကလည်းတဝူဒီတော်သားဖြစ်သူစိတ်ချမ်းသာပါစေတော့ဟုအပြစ်ပြောခြင်းဟန့်သားခြင်းမပြုကြတော့ကြောင့်မင်းအောင်မှလွတ်လပ်ခြင်းတိုင်းလွတ်လပ်နေတော့သည်မင်းအောင်သည်အတိမိတ်ဆွေအပေါင်းအသင်းများသူတယောက်ဖြစ်ရာတခါတည်းရန်မြို့ပေါ်မှာအမဲပြစ်ထွက်သူများနှင့်တော်၎င်းတစ်တော်ဌာနမှမိတ်ဆွေများနှင့်တော်၎င်းတောတဲ့တောင်တဲ့တို့လိုက်တွားလိရှိ၎င်း၏ဖခင်ဥပဇံတွင်လိုင်ခြင်းဖြင့်ကိုင်းဆောင်သောတနက်တလက်ရှိရာထိုတနက်ကိုပင်တောတက်ရာတွင်အမဲယူဆောင်တွားလိရှိသည်မင်းအောင်မှဆယ်နှစ်မှအောက်တစ်ဖြစ်တက္ကရိုလ်ကျောင်းသားမဖြစ်သည့်တိုင်းမိဘမျိုးရိုးကောင်းခြင်းစီးစိမ်ဥစ္စာပြည့်စုံကြွယ်ဝခြင်းအကျင့်ဇာတိတကောင်းရုပ်ရည်ယူပကာယမှာယောက်ျားပိသားသူဖြစ်သည့်ဖြစ်မျိုးပေါ်မှာတမတ်တော်ခြင်းသူများအများအပြားရှိနေသည်ထို့အခါပွဲစားကြီးနှင့်ပွဲစားကြတော်တို့ကမိမိတို့သားအရွယ်ရောက်ပြီမို့တင့်တော်သောမိန်းကလေးတစ်ယောက်နှင့်နေရာချထားရန်စိတ်ကူးကြပြီးမိမိတို့နှင့်ဂုံရီသူတော်အဆင့်တန်းသူသည့်မိန်းကလေးတစ်ယောက်နှင့်ထိမ်းများလက်ထပ်ပေးရန်စီစက်ထားကြလေသည်ထို့အကြောင်းကိုမင်းအောင်တည်တော်အခါအဖေတို့အမေတို့ကဒီကိစ္စမျိုးကိုကျွန်တော်မသိပဲနဲ့စီစဉ်တာမျိုးကတော့မကောင်းပါဘူးဟုအပြစ်ဆိုစကားပြောလေသည်။ဘာဖြစ်လို့လဲတားရဲ့အမေတို့အသားအတွက်ရှာထားတဲ့ချွေးမလောင်းကရုပ်လဲချောတဘောမနှောလဲကောင်းမိဘချင်းကလည်းအဆင်အတန်းချင်းတူကြတာပဲ။ဘာများညင်းစရာရှိလို့လဲ။ကျွန်တော်ကမိမကိုမယူချင်သေးတာအမေရဲ့။ဘဲဟုတ်မလဲကွယ်။လူဆိုတာအချိန်တန်အရွယ်ရောက်ရင်ဘဝတစ်ခုဆိုတာထူထောင်ကြရတယ်။အဖေတို့အမေတို့မရှိတဲ့အခါသားတယောက်တည်းအထီးကျန်ဖြစ်နေမှာပေါ့နောက်ပြီးသားရှာတဲ့ပစ္စည်းဥစ္စာတွေကိုနောက်ကနေဘယ်သူထိမ့်သိမ့်ပေးမလဲပြောကျွန်တော်အတက်ကငယ်ပါသေးတယ်အမေရဲ့အချုပ်အခြေနဲ့မနေချင်သေးပါဘူးဟုညင်းဆန်ထားလျာသူဤလက်ထက်ရေးကိစ္စမှာစိစက်ယုံအဆင့်နဲ့သာရက်တက်နေလေသည်မင်းအောင်ကတော့ထိုရက်အတွင်းမှာပင်တောတက်တော်အဖွဲ့များနဲ့တဖွဲ့ပြီးတဖွဲ့လိုက်တွားတက်လေသည်တနေ့တော့အခါဗမော်မြင့်စိတ်နဲ့ဤတော်တစ်ပင်ကြီးတပင်အောက်မှာတစ်ပင်ကိုမိထိုင်နေတော့အဖိုးကြီးတယောက်ကိုလမ်းမြင်ရသည်ဖြင့်တကြီးရွယ်ုံများကိုကျင်တန်တတ်တူပြီးပြီးထိုနေရာတို့လျှောက်သွားလေ၏အဖိုးကြီးအနီးမှာဆိုင်းတန်းဖြင့်ထလာဟန်ရှိသောအထုပ်ကြီးနှစ်ထုပ်ကိုတွေ့ရသည်အဖိုးတို့သည်တစ်ပင်ကိုမိထိုင်ကရင်ဘတ်ကိုလက်နှစ်ဖက်ဖြင့်ဖိထားပြီးအသက်ကိုကြိုးစားပန်းစားရှူနေရသည်ကိုတွေ့ရသည်မင်းအောင်ကအနီးကပ်သွားပြီးအဖိုးတို့၏လက်မောင်းတစ်ဖက်ကိုလက်ဖြင့်ကန်၍အဖအဖဘာဖြစ်လို့လဲကျွန်တော်ဘာအကူအညီပေးရမလဲဟုမေးလိုက်တော့အခါအဖိုးကြီးကမျက်လုံးကိုအာယူ၍ဖွင့်ကြည့်ပြီးလူကလေးအဘရင်ထဲမှာကြက်ပြီးမောနေတယ်။ခေါင်းထဲမှာမူးပြီးမျက်လုံးတွေလည်းပြနေတယ်။
ยีอีจะควักหลอกปีบาหูเปียวทะเพียงอนี้ปั่ววงจินสิฉันตะฉันนูตั้วกาพลานี่ยีตะควักขับไปไล่ดิอโพวายีตะควักตอกเลยย่อรอคะอเนญเนี่ยตะตาตั้วหันสิดอเลยโยกอฉีนี่ก็รอตะตาเปี่ยวกินหันมาดูเวอะบะฉีนี่มะก้องหิงโหมาเมียนเนี่ยยะเตบ่อูจนเอาป่วยบีขอรอบีเมปีเอมิ้วเเละมาจนเอาซี้เสียตอกขอบีเมหูอาตัดตะยอเปียวไล่ดอคะอโพกะอบะฉีนี่กูอบะตีบาเร มาจากเงินที่ย่าเราไม่ทิ้งมาเยอะกว่าหูอ้าวชอบเราเลี้ยงเพียงเดียวดีแต่เราเนี่ยอาไม่ชอบอะไรบ้างจะนอนรู้มีมาซีเสียก้าวหนุ่ยชีบอะไรตัวขอบีกูยังอภัตตาตาเรามาบ้างอภูว่ามีสิไม่ท้ายิ่งก้าวหนุ่ยพี่ลีสวาขาดีถ้าเธออภัตไปมาหนีอะไรเบิกตัวมาเลยหิอภัตก็หูอัตบายมาหนีอะไรบ้างอภัตเหยื่อเช่นที่คนนี้อัตรสีลาเวบีอะไร สักครั้งถ้าเราเงาเดาเอาชีนี้มาสู้เว้ดีเอาการมาเก้าการเงินงานสุดเร็วโยกอะไรอะไรวะงานเราดีดาวงาจอยนายน้องแม่มาถิ่มูจะน้องพาลูกไปยามไหนบ้างงานมีกุญแจในสุยที่พี่สิริโกเตยอยู่ตัวบีดอตาเป็นเนี่ยแกมาลีดเส้นเนี่ยลูดียาวเศร้าหนีเราตุยไปไล่ปากเว้อพ่อมาสวยก้าวลูดียาวพี่โตเจ้านะทุ่มยาพี่นายดีรอเลยชีนี้ก็รอมาเก้าหน้ารอบี ลีซี่สุดละชาลีรีเลชี้จริงชี้หนีมาดูโลกไม่บีปีอะไรบ้างฮู้บีได้เว้ฮู้เปล่ากันแล้วเขาอีพีเอ็นยี่ด้วยมั้งกงสักกุลีตัวกูทบไปเลยเป็นกอลีว่ามางาอยู่แล้วชี้เลยลูกเดียวกูด้วยเอ้ยสักกุลีกูไปเลยตัวกูอยู่บีเนียวมาท้องจีงาพ่อเว้พี่สิริกูตัวกูไปเลยงามีฮู้เปล่าบีน่ะกางเงินเสียจ้าก็ตีไม่ตัวลีรอดีอ่ะบ้าอ่ะบ้าเมียเอาข้อจีดอะไรตีไม่ยาวบี ทุกอย่างสาวๆก็ยิ่งต้องเงาะเช้ามาดูเขาบีอ่ะพ่อคิดได้สองจีบได้มาจ้าบีอ่ะทุกนาทีก็ใช้น้ำเพียงทั้งอ่ะแก้ใจดูเส้นละแค่ดีแล้วเขาเส้นละเราลีใจด้วยอาชาลีมีอาบุมาตุยาเว่เป็นกอลีเดเส้นเนี่ยลูเดียกูรักตุยาดีลีบอกว่าพ่อมาเลยแก้บอกมาดีไม่ก้าเจียงเงาะพ่อเนี่ยแต่ดูเยอะดูกันสิดีตัวทุกอย่างทั้งอ่ะเส้นนั่นหรอลีบอกว่าพ่อว่าสวยเนาะจีมีอาเนี่ยแรงจีเนี่ยดีอันนี้ยาวตัวเราค่ะ มีประตูเลยด่าด่าด้วยกันหูไม่เลยดีไม่เอาอะมามาเปลี่ยวไปไอ้เทมากงสักกุลีกูทุบไปเลยดอกค่ะนี่เอามาท่องจีบีตัวก็เป็นมาเลยหูไม่ได้เพี้ยไม่เอาอะจู่จะเอาเปลี่ยวไปอะไรดีที่เราส่งยังกูนี่ลักษณะตัวกูดีเลยเท่ากูละยังเอาปูไปบางงานนี้เองอะพ่อก็ดีมาเลยกูดีท้ายท้ากันลงมาเพี้ยลูกบ้าหูกูนี่ต้องได้เพี้ยไม่เอาอะส่งยังกูชาบีแกบีแกมารู้จะเข้าเปลี่ยนแต่ละแกดีตัวยาวตัวเราพูดมาตรีไม่ยาดีบี ดูเจ้าเช่นสาวกูนี่เพี้ยอ่ะพ่อกูไปอยู่กับลีซี่ดูชาบีไล่ดีลีบอกว่าพ่อกูอ่ะตัวพ่อกูจีบีเอ้ตัวก็รอจ้าจ้าเนี่ยเราไม่มาถึงมือทำไมแม่ท้าแกลูกอะไรมาเพี้ยบูงาดูดรีฮะกูรออีเชี่ยมาเว้ยอุกงชาบะเมลูเดสับพิวท่าจ้าเลยน้าวีกูรออีกอะไรตุ้มยาสีเชี่ยมาตุกูรอไรน้าวีกูรออีกอะไรตุ้มยาสีเชี่ยมาตุกูรอไรกันด้วยเดจูรอมูลูระ กายอคุโลกุญยเวลาจีจุดเนี่ยตัวเมงามีหูเปล่ากะลีกูเปลี่ยนทัวร์ยังชีจาร์จูหูเพี้ยนนี่เลยดีอ่ะพ่อเบทีอย่างตัวมาเลยจะนอนไล่ปูวิ่งมาละอ่ะพ่อพ่ออีทูซันนอนจะเข้าเซเว่นจ้าเด็ดเพี้ยซูซันดีเด็ดพ่อเพี้ยมีไล่เช่นพี่ดีลูกเลี้ยไล่ปูลงมาเพี้ยบูกวยอ่ะพ่อรู้นี่เรื่องนี้อะวิจิเอตาเวนี่ยามาชีเดเจ้าตาวนี่ตะลุ่นเนี่ยมาหนีจาระหูมาฮะกูรอจีเนี่ยตีดีสนามเมนต์มีกันเลยชินีรอ ลูกเลี้ยจีอาราอยู่ด่าเลยใส่กางเกงสีเดียวสุรากันหรอมีอยู่เนี่ยตีไหนมาเลยอ่ะบารุอ่ะบ้าจังเดี๋ยวเอาไว้ที่มาตัวนี้จาระเลยอ่ะบารุอ่ะตู้โจมมาแข่งเจนลูกคุณลุงลุยอาช่วยยามาตัวนี้จาระวะแต่เป็นแม่นี่จาระเลยดีกว่ามาเปลี่ยนเจนเอาบุกูรอจีเอชี้ยามาไปกางชาบุเตสับอยู่ราจาระลูกเลี้ยอ่ะพ่ออีกาจูซาวพีวีลีบอรุดเดนีอ่ะบ้าบ้านี่เบา จะนอนรู้อภารุเนี่ยตุยเนี่ยเที่ยงมาพี่พี่สิทธิ์คู่คู่เราปีเก่าละหูไม่เอางานแล้วเดาอะไรอ่ะอภูอีกอ่ะแต่จะเอาเส้นสายหนีบีมาตัวเอ็ดด้วยมากงสักกุยลีกูทุบไปเลยดีดีสักกุยลีกูกูเนี่ยมากว่าติงท้าบีรอเราจะยิ่งไม่เนี่ยเปลี่ยนด้วยกันดีสักกุยลีกูเราทุบยาวะกูรออีกอ่ะขึ้นดาวมีรอมีกูอภารุเนี่ยยาวอ่อนขอดอบะไหมโอเคโอเคไม่เอาวันน่ะอายะมุยาพี่กงสักกุยลีกูมีเอ็ดด้วยโน้ตเดียวตัดดีเท่าไรดี อภัตตัวเราไม่ลูกเลยมีหน้าไม่ประตูเล็กกว่าจะนอนหน้าไม่เมียวมา
เอ้ไม่ใช่เสด็จราก้าวบงลูกทัพตาเรือกูนี่เป็นแต่บงเรือกูรอจีเนี่ยตีริสนาตะเข็มมาเรือกูเปลี่ยนไปแบบไม่หูเปลี่ยงกันลีทัวว่าเป็นตัวอยู่แกมาทักขวาตัวลีรอดีลีดีกันจะมาคว้าอยู่อวิโรดพี่พี่ยาวตัวดีได้ไม่เอาดีกันจะเนี่ยเดียวเทียกกาเจ้าเงี้ยลีดีตัวนั้นมาตีริสนาหูรอมีดีเป็นแต่ทะเลชินีดี สิ่งกูได้รู้กูจีดกูอัดด้วยนายลาบารอเมงลีเดียวอีปงูมีเอาหนีมีดีอาบ้าพี่เราเรียดได้ตาเป็นมีอยู่อัดได้ไล่ด้วยตัวนี้เนี่ยอยากเชื่ออยากนายเนี่ยนาวีตีริสนาหูรอมีก็เป็นแต่ทะเลชินีรอดีทุนเอาไปหน่วยไม่เอาดีอัดตอมยาไปดูเซนเตียนด้วยยามาเลี้ยงยาเดียวกูง่ายลีดีมีบ้างยาหูรอขี้ช่วยยามาเปลี่ยนลายเลย แล้วมันทำให้ลูกอยู่บ้านนี่ลุลุลเล็กขี้ช่วยลูกจังพี่สาวก็แล้วเขาพากันกันสาวน้อยแต่หน้ากูว่าอยู่สองแค่ดีทุกคนขี้ช่วยอะไรแล้วพี่มุสุอับยิ่งตัวนี้ใส่ดูโกดูไม่สวยเนี่ยกูว่าข้อสาวน่าแค่ดีตัวดีเลี้ยจีเดซิงกูง่ายอย่างอยู่ตาเป็นเนี่ยอยู่อะไรถ้าดูสันตะกาพ่อหน้าอุปยศอะไรเนี่ยดูไล่หลังชาพุจัดดีตาเป็นเนี่ยดีล้วนว่าชีลาหรอเนี่ยเดซิงพี่ดี พ่อแม่ยูอันนี้เอาวันนี้มาคุยช่วยตายยามาบินเนี่ยไม่กูช่วยเดี๋ยวไปเที่ยวมีอันนี้เรื่องตัวอย่างสมแต่ดีหูสูสีดีนี่แหละแต่คุยได้คุยกับมูยามาบินเนี่ยจะไหนสิโรเป็นเส้นตรงจากประตูเซนเตอร์ตัวเลยดีนี่ตั้งแต่เนี่ยมูตาเป็นมีมายามาไหนเงี้ยด้วยมาเลี้ยมาเต็มสีลาเวเดี๋ยวไปเดี๋ยวมาเลี้ยมาปูมูมีอะไรเราเนี่ยพี่ดี ไม่เอาโนดีเลยเด้อเนี่ยยามานั่งเงี้ยในนั้นไม่เสียยาอ๋อไล่เลี้ยงชาพุยจ้าเราเลยอ่ะพ่ออีพี่ตัวเราเนี่ยกูสานามยาไปมาตุยจ้ายาไปทุกคนเนี่ยจะมีสิ่งยากเล็กที่ยามาเหวี่ยงนายเดินส่งยันจ้ายดีทุกอย่างเลยมาเตี้ยวเนี่ยจะไหนสีดอกจ้าเตี้ยวลืมอยู่อันยาอันยานี่ทันจ้ายดีทุกอย่างยามาตัวเราลูกจีนอ่ะเดินอยู่ยาเลยดียาเข้มยามาลืมอยู่ตัวกูก็เดินไปจนพี่ดีเสียรูปเยอะเลยเจ้าดาวเนี่ยมา ดูเรื่องปุ่นนี่เรนี่ยังก็สิเลยที่ว่าก็ตัวเองเต็มวิโรบาบูแต่ไม่แม่ยามานั่งเงี้ยด้วยมารมหกบูเป็นยามาสิอะไรเปล่าเดี๋ยวนั่งเงี้ยเทมาสิเลยตาเป็นมีเบียดต้นยามาเบ้ไอ้ที่เนี่ยวอยากพูดเรื่องลำบากเดียวสิเลยตัวนั้นเมื่อก็ล้อเส้นเนี่ยตัวก็เดียวลืมอยู่เดียวเบ้ตัวก็ที่ว่ามาสิเดล่ะสิบาร์เลยถ้าเช่นตัวนี้ด้วยจะมาเลยหูเปล่าทุกเพียงอยากเข้มยามาก็เป็นตัวเอาขอบไปเลยดี ขณะจารอเดียวจีเดียวปาลาดีอาจจะลีเซจอยู่แค่สิบดีตุดีมีมาลืมยุ่งยานี่ย้อนนี่ทั้งเงี้ยดีมาจะเอาไปพิจารณาลีเรนว่าไงเนี่ยมีมาจะเอาข้องสอบพิจารณาดีอยากเข้มยามากับมีเอาโน่นไม่เสียไปดีอุลลอสังขอรัตช้ามาหูบ่าวดีเนี่ยตัวไอ้มาเจ้าตองตะลุงเนี่ยมาลูเรนี่เรนี่อาชีเดตเรนจารุลาลาวะไอ้เนี่ยอุลลอสังยาวแค่บุเรศูฮู้ละอุลลอสังมาทูสกัดจารอค่ะ เนี่ยนาวมาเจ้ายืนเที่ยวมุมยาปลาดีฮู้ฮู้เดียวผู้เดียวไปรู้ยาวตัวอะไรจะได้ผิวหน้ากูเต็มที่ไม่จีไรใจเนี่ยเนจูมียาวตัวอะไรวะเฮ้จะได้ผิวสุรายอดเกศีดูละสิบาร์เอ้ตัวอุชาชาบาบาสิเดียวจะดูเลยไอ้กองลูจีนันเนี่ยเต็มที่ไม่จีนักการไรใจเนี่ยเนจูมีสิเลบีไอ้กูเรียกว่าจะเดียวเที่ยวด้วยกันละเที่ยวด้วยบาร์วิตรีเลย ไม่เอาเหรอเราจะมีอะไรดีเทมาแนะนำว่านั้นสาดูเนี่ยไม่มาเยอะทุกอีดคุชีเลยตุลาว่าผมมาเลยโมดีอยู่แล้วสิเดประมาณเราหนึ่งตะลุงเต็นอะไรไอ้ดิประมาณยี่ก็เลี้ยงหนึ่งทวีคุณกูเล่นเล่นอะไรไปเฮ้ไอ้ดิเราอุลลอสันบาลุตเลยเป็นยังไงเจ้าเลยไอ้ดิอายุจีเอแล้วว่าผมมาเต็นอะไรประมาณยี่ก็ตัวอยู่แล้วไอ้ดิเราเลยอยู่แล้วมีคนลงยี่ดิทวีลาเลยน้าไอ้ดิมีคนลงเนี่ยก็ลูกจีเดียวทวีลาไป เจ้ากูมีเท่านี้ยี่เนี่ยใส่จีนี่แล้วเนี่ยเจ้าเลยประมาณยี่กูเปลี่ยนช่างเกี่ยวกับทวีเกี่ยวกับเรื่องหูเจ้าแบบนี้ขมยาหูทวีจีเดลูจีก็ลูละมีกูรู้เรื่องทวีลาลาสุรอดเต็มมันเต็มกว่าลาบูเจ้าดอกลูเวลูเทน่าเวเจ้าดอกคู่ลาลาจะช้ามาหูบุไอ้เนี่ยหูตัวจริงลูกขมยาหูแหลมยางอาจจะเนี่ยขมยาไล่ปีอาบีไหนมาละไม่เอาอ่ะมีอะไรดีอุลลอสังอ่ะแต่เจ้าเส้นงานนี่ขมยาไล่ปีอาบีงูมีมียาปีเม เป็นอะไรไล่ปีอาบีมาละวิมียามียามีสุรเจ้าอุลลอสังอ่ะเส้นวันจ้าตัวเหรอชีบีเป็นแล้วปีมาเลยแต่ยาปีเม
เมียงาเลตช่องทอมยากาเปียวไลดีเตยาเนเรเอรี่ลันคีกาอันเนยเต็มยาเรเตยางาเซซุยไลปะบิเมดาบิเมเอรี่ตองอธิรอมไลบ่มูตองโกลันเมียเรอธิเวไลบ่บิเมยาบาเรบยาเอรี่ตองโกลันเมียเนยาเรเนียยอกยินตอบิขะมียตองเนเตยางาเซเลปี้บาเมหูตะบอตูยาบิน้อมตะนีรินตาเปมเนยูอไดอะแทดุสันตะเคจาบิ တေယနီယခန်စန္ဒလာကြတော့အခါမြမနိုင်ငံနေနမိတ်ကိုကျော်လွန်ခဲ့ကြပြီတေယုပီနေနမိတ်အတွင်းတို့ရောက်သွားကြသည်ထိုဘက်တို့ရောက်တော့အခါတာပိမြစ်ဒီရေစီးတက်လာသည်နေရာတိုင်းမှာပင်ရေအောင်းနိုင်နေမြုံနေတော့ကြောက်တုံးကြောက်ဆောင်များပေါ်လာတော့ကြောင့်လီတစင်းသွားရုံများသာရှိတော်သည်ဘီးတစ်ဖက်တစ်ချက်ရှိကြောက်တောင်နေရာများမှာလဲကြောက်ထရန်ကြီးများကာသားတကယ်လို့မဆောင်မြင့်မားလာရုံမကတောကလည်းနှက်လာပေသည်အဝေးတို့လမ်းကြည
Amyadi. Tunia ruya doka lo sanga. Ligu tunia doidrin sekasidi. Kamaru dojin at down sura huma lami yad at down me. A downema mima yojile shide, luri le shide. But amyaji le shide, jodomalido woo. Diniarabe sauni dome hoop jolly di. Mia no poema lia pidi. Duro le ligu lo san yu trap yimi suroja. They are sound taki at the pin, though yonder a bodu, the jaddy. May I want the net let Babi, Jan Neomaro, duly miabune, darla no body. Nayota, ye wune, sana yika, cho yubi, gamo, the jaddy. Duro tore mawimi, losanga, lammy drip be like diddy. Dinia the white match, jet dip you, she and all. Doing yaw, jikaja. Dabi met, jet dip you soda, and ye alo miabi, jopule gone, eh? Say chava. European, though you are that, Lena Miago ascending, kind sound you, down more decade, daddy. Lagano do here or down ma, that be me and now back can you, shitty. Those are me on that, do my balaro, lambia, a miango, and now Susu go chain me key, twerker daddy. Ludo a yaw bow nero, a yamu, doma, to tell daddy. Tobian, did you wadi miale bola biddy? Don't let a yaw daughter a car, down woman yaro the pin, lambia, a miangura, aku y, dojayadi. တဲ့ပင်များပေါ်မှာကျင်းတဲ့တရိစ္ဆာန်များမြောက်မျိုးစုံတို့ကိုတွေ့ရသည့်အပြင်တောကောင်ကြီးများမှလွဲ၍တောတရိစ္ဆာန်မျိုးစုံတို့ကိုလည်းမင်းမဝေးမှတွေ့ရသည်ဖြင့်မင်းအောင်နဲ့အတူပါလာတော့မဟုတ်ဆိုမှဒူးလေးတပင်ပြင်းနဲ့လက်ရားနေလျာမင်းအောင်ကတားထားရသည်ကျွန်တော်တို့ကအမဲပြစ်ထွက်လာတာမှမဟုတ်တာဗျာဒီတားအောင်ရရတော့လေဘာအတုံးကြမှာလဲရန်သူနဲ့တွေ့တဲ့အခါမှာများတဲ့ချောင်းကတန်ဖိုးရှိပါတယ်
ဒီတော့ကျုပ်တို့တွေရေးရှိရင်ချက်ချင်းအသုံးချနိုင်အောင်လက်နက်တွေကိုအသင့်ပြင်ထားကြအချောင်းရှိရင်ဒါမှမဟုတ်အန်ဒီရဲ့တစ်ခုခုနဲ့ကြုံရင်လက်မနေကြဘူးလေအရေးကြီးတယ်နော်စိတ်ချကျွန်တော်တို့လည်းတော့အတွေ့အကြုံမနေလာပါဘူးဘယ်လိုရန်သူဝဲတွေ့တွေ့ရင်ဆိုင်ရဲပါလေအားလုံးမိမိတို့ကိုင်ဆောင်တော့လက်နက်များကိုအစင်သင့်ပြင်သည်မင်းအောင်ကလောင်းတနက်ကိုမောင်းတင်ကြည့်ထိုးကအစင်သင့်ပြင်ထားလိုက်
ြီးတဏှာရောက်တော့အခါမုတ်ဆိုးကအတံမထွက်စီရန်အချက်ပေးပြီးတစ်ပင်တစ်ပင်ပေါ်တို့လက်ညှိုးညွန်ပြလိုက်သည်သူညွန်ပြရာတို့ကြီးလိုက်တော့တိရွတ်အစိမ်းအောင်များနဲ့ကွယ်နေတော့အဖြူအောင်တစ်ခုကိုမြင်ရသည်အဲ့ဒါပါလေတတဝါတကောင်ကတော့တေးကြတယ်ချုပ်အထင်ပြောရင်တော့ဟူလန်းပြကြီးပြောလိုက်တဲ့ကြက်တဖြူများဖြစ်နေမလားပဲသူစကားကြောင့်မင်းအောင်မအနှဲငယ်စိတ်လှုပ်ရှားသွားသည်ဟင်ကြက်တဖြူဆိုတာတကယ်ရှိတာပါလားရှိတာပါဗျကြက်တဖြူဆိုတာဟိမဝန္တာတောင်တန်းတွေပေါ်မှာပဲနေတာဗျဒီဘက်ကဟိမဝန္တာနဲ့နီးတော့ဆင်းကျင်ဆင်းလာနိုင်တာဗောကဲအချိန်မရှိဘူးကျုပ်ရဲ့ဒူးလေးနဲ့ပြစ်လို့ကတော့ဒီလောက်အကွာဝေးမှာတိတ်ပြီးထိအောင်မှာမဟုတ်ဘူးဒီတော့ခမားတက်တက်နဲ့ပြစ်ပြားဟုပြောတဲ့ဖြင့်မင်းအောင်ကမုတ်ဆိုးညွန်ပြတော့နေရာကိုတက်တက်ဖြင့်အသေးစားချိန်ကမောင်းဖြုတ်ချလိုက်သည်တိတ်ဆိတ်ငြိမ်သက်လျက်ရှိတော့တောထဲမှာတနက်တန်ကကြောင်းမွက်ဖွယ်ကောင်းလောက်အောင်ဟိမ့်ထွက်သွားလေတော့ဒီတနက်ပြစ်တန်နဲ့မရှိမနှောင်းပါဘင်း
ตึบเป็นคว้าส่งมาผู้ยองตัดตัวเรากองจ่าลาดีตัวเราเป็นลูกมาเมียเล่มาทาร์โรจะตีผิวเป็นผิดดีจะตีผิวมาตัวจีบีมีบ่อรู้จ่าลาโรเลยเช่นท่าอยู่ตัวเรารู้ลูกกันเองคู่เวนวารีทุนี้ตัวไอ้มาตุยเซมยาจังยิ่งเข้าใจไม่เอาเปลี่ยนเลยตอนนั้นจีจันที่มันตัวรีหูขึ้นมาไหนนี่กูไม่เอาเจ้าตัวตัดมาตุยอยากเกเรจะตีผิวกูดีเกตุยนี่อยากบีบีบีผ่านหน้ามีไรรู้ว่ารอเจ้าตัวตัดชั้นหน้าบีไปรู้ลูกมันเลย จะนอนเปลี่ยนใจจันทร์ที่รัวบ่ไหมที่กองวิวิปีนัยมาไม่ฮู้บุถ้าเพียงไรไม่ละไรจะไม่ลีทำไมที่ท้ายไรลูกอารมณ์ไม่เชื่อบุขมิ้นรู้เนี่ยวกะฮู้ไปเท่าไรจะน้องกะที่บ้านไรไหมมาเก้ามือละขมิ้นเดียวเทพเชื่อบ้ามาละจะน้องมาจะนั่งสีดาวเอเชื่อบ้าเลยขมิ้นรู้ว่าดูเลยเว็บบาร์เนี่ยเอาตัวจะถ้ามาจะเอาสีกูรู้ยามาที่เราท่านอ่ะกูไม่เอาแต่ยายาอะไรแต่ตัววารีกะ ปูวิจ้าผู้เก่าเนี่ยยาวเลยเสียมาปูวันเนี่ยสุยาเก่าเป็นยาวอยู่ไม่เลยจะนอนรู้ตัวไหมตอนชีวุระตั้งมาหลายปีแล้วจ้าไอ้ที่เนี่ยยาวมาเตี้ยวเนี่ยเดียวเช็คปีวิปยันส่งยามเองเก้ามีดีใจเลยไอ้เจ้าชีเลยอูวิจ้าระเช็คปีหลายดอกอยู่หูมาจ้ากะมุสุเนี่ยมาแต่พัดโตเรือเวนตัวจ้าลีรอดีไม่ใช่มันเอามาเป็นเมียเอาเลยแต่เนี่ยกูเส้นเต้นไก่ห่าโตเรือเวนละแกดี แต่เงี้ยตัวเวลาดีอ่ะที่อ่ะเช่นนี้มันทุเวตันนี้ยาวดอกข้ามาตีเวียมยาวหน่อยส่งปีนี้เราตุยเซมยาวตุยอะไรดีทุนี้มาแต่ยาลาเราจะได้ผิวเช็ดตัวดีมาตีจาวไปวีตัวเจ้าตุยเซมยาวหน้าดูเชียก้าวกาเสร็จไรแค่ดีแต่คุณทุรีก็แต่ยาลาเราจะได้ผิวมาตุเช่มันนี่มวยมาตัวนี้เราเลยอยากคุยเช่นที่เอเยี่ยงงูมยาไม่ตุยอะไรดีบีอีโรเปียนตุรีตอนนี้ตุยมาเนจงอ่ะ ตัวตัวหลุดเราต้องมีชีอารุยาวตัวหลุดดีเฮ้แต่พี่พี่เนี่ยงั้นเราไล่ชาญนี่เลยต้องชีวเราเยาว์ลาบายอยู่ละโตออกมาทั้งดอกค่ะโตเส้นเนี่ยต้องชีอีจาร์เรามาเมียยายเมียพ่อเนี่ยเราลืมเงินตะคู่ตัวยาดีทุนี้เราไม่มีอพยพเนี่ยเยาว์เนี่ยในวิลาหูไล่แรงจีชูเราเลยเอเยี่ยงหงมยาไม่ตัวยาวีทุกใครมาเวเมียยายเมียยามาล้วงเงินล้วงเงินเช็ดปีตัวเราอพยพยังแต่เรื่องตะคู่แล้วมียาเลยดีทุกอพยพยังนี่ต้องมีชีอารุปีตัวนี่เช่นพี่ อ๋อตัวก็ต้องไปกูพี่ละกูตุยจ้าอยู่บ่ไม่เอาหนีบ้ามาทุเรศทุดูเส้นสามนี่เราเว้เจ้าต้องชี้อะไรแค่ดีต้องชี้เราอยู่ดอกค่ะจะได้พี่อาสาหน้ากูมาตุยอะไรทุสันเราอยากมีอะไรเราตุยอะไรแต่ช้ามาหูบีต้องชี้ตัววิชิมีกว่าละชูด้วยยารีเป็นอาทิตย์นั้นเป็นมีอะไรใส่พี่ร่างดีกูตุยอะไรจังพี่ดีผู้เพียงตะขวาเขยันอาสาชีดอกจะเป็นมีอะไร ตู้ตบ่าวอะไรอ่ะอะไรจะป้องนี่จะมาเอาไปลูกาตะกุดกาใส่ผิวราจิมเชื่อมันตีด่าลาบดีทุกเช้าหนุนเจ้าดองเวตันยาสีมาตายารอดเช่นยี่ดังกูจ้าลายาดเพียงไม่เอาดีเจ้าจงจะเราหน้าดูเวียวปองอ่างนี่ละดีแต่เจ้ารอดจ้าเนี่ยรอดจะเช่นอะไรมานี่จะแทบปูนี่ลาบีเจ้าดองนักกูจ้าชิชูอัตวิมาไม่งั้นเลยเดียวพี่นู้ทว่าลาดีไม่งั้นเลยมาแต่เนี่ยเสวงจึงกันชีวี ผิวเงาตายีเนี่ยลับปะชอบมาดูแต่อุปเชดีไม่เลยดีเดียวเดินลุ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 
ထက်မင်းနာမည်ကတိရိစံနာလာရင်ရှင်ကျမရဲ့နာမည်ကိုတိနေတယ်ဘလို့တိနေတာလဲဟင်ကိုနာမည်မင်းအောင်လို့ခေါ်ပါတယ်ကိုမင်းအောင်ဟုတ်လားနေုံဒီနာမည်ကိုကြားဘူးနေတယ်လို့ပဲကိုဗမောမှာရှိနေတုန်းကဒီစကန်းကဗမောကိုဈေးလာဝယ်တဲ့အဖနှစ်ယောက်နဲ့စုံမှုပါတယ်တယောက်ကအတော်ညီမကောင်းဖြစ်နေလို့အကူအညီပေးလိုက်ရသေးတယ်သူတို့စီကမင်းနာမည်ကိုတိခဲ့တာပါသူတို့ပြောလိုက်မှမင်းကလေးမှအကြောက်ပြေသွားပြီးအေးအေးဆေးဆေးဖြစ်သွားလို့တော့ဒီ။အော်ရှင်ကအဘဇန်တို့နဲ့တွေးခဲ့တဲ့လူကို။ဒါကြောင့်ရှင်နာမည်ကိုကြားဘူးနေတာ။သူတို့ပြန်ရောက်လာတော့ရှင်အကူအညီပေးလိုက်တဲ့အကြောင်းတွေကိုဘိုးတော်ဘုရားကိုပြန်ပြောပြကြတယ်။အခုတော့ရှင်တွေးခဲ့တဲ့နှစ်ယောက်စလုံးမရှိကြတော့ပါဘူးဟုဝန်ထဲတော်လေးတန်ဖြင့်ပြောလိုက်လေသည်။သူတို့နှစ်ယောက်ကဘယ်ရောက်သွားကြလို့လဲဟင်။တယောက်ကလမ်းမတွင်ဆုံးသွားခဲ့တယ်တယောက်ကတော့ဒီကိုပြန်ရောက်ပြီးအတော်ကြာတော့မှဆုံးသွားခဲ့တာပါသူတို့နှစ်ယောက်စလုံးကိုဘိုးတော်ဖះကပဲတချူပြီးခဲ့တာပါ
သူတို့နှစ်ယောက်ကဘသူတွေလဲဟင်ဘိုးတော်ဖရားရဲ့လက်ဆွဲတော်ငဲကျွန်းရင်းတွေပါတယောက်ကဥပဇံတယောက်ကဥပမန်လို့ခေါ်ပါတယ်မင်းအဖိုးနာမည်ကဘသူလဲဟင်အဖိုးနာမည်ကမင်းရဲ့ကျော်သူအဖွားနာမည်ကတိရိစန္ဒာဒီဝီပါဟင်တိရိစန္ဒာဆိုတာမင်းရဲ့နာမည်မဟုတ်ဘူးလားကျမနာမည်ကတိရိစန္ဒာပါဘွားတော်ရဲ့အမိကိုယူပြီးမဲ့ထားတာပါဒါဖြင့်အခုဂူထဲမှာဘသူတွေကြံနေလဲရင်ကျမတို့မြေအဖိုးနှစ်ယောက်နဲ့ဘွားတော်ရုပ်ထုကြီးပဲကြံတော့တယ်ဘွားတော်ရုပ်ထုဆိုတာပါလဲရင်ကျမတို့ရဲ့ဘွားတော်တိရိစန္ဒာဒေဝီမင်းသမီးကြီးကသူ့ရဲ့ပုံကိုသူကိုယ်တိုင်ဖျောင်းနဲ့ထုလုပ်ထားတဲ့ပုံတူရုပ်ထုပါထိုစကားကြားတော့အခါလမ်းပြလောဆန်းတခါကတွေးခဲ့ဘူးဒီဆိုတော့ရုပ်ထုမှာထိုရုပ်ထုပင်ဖြစ်လိမ့်မည်ဟုစိတ်ထဲမှာတွေးမိလိုက်သည်အတန်ကြောင်စကားပြောမိတော့အခါမိန်းကလေးမှာကြောက်စိတ်ပြေလာပြီးရဲ့တင်းတင်းဖြစ်လာတော့ဒီရှင်ကကျမတို့စီကိုတကူးတကဘာလာလှုပ်တာလဲဟင်အမှန်ပြောရရင်ဗမော်မှာအဲ့ဒီအဘာနှစ်ယောက်နဲ့တွေ့ပြီးမင်းနာမည်ကိုကြားပြီးကလေးကကိုဆွဲလဲမှုဖြစ်ခဲ့ရတယ်ထိုစကားကြောင့်မင်းကလေးဤဖြူဝင်းတော့ပါပြင်းနှစ်ဖက်ပေါ်မှာပန်းနှုတ်ရောင်တန်းသွားလီတော့ဒီဗမော်ကနေဒီနေရာရောက်အောင်လာဖို့ဆိုတာမလွယ်ပါဘူးတောထက်ထက်တောင်တွေတွေနဲ့အခက်အခဲပေါင်းများစွာကိုကြော်ပြီးလာရတာပါဒီလောက်အခက်အခဲတွေကိုကြော်သွားပြီးရောက်လာကလေးကမင်းကမမြင်ဘူးခင်ကလေးကဘလောက်ဆွဲလန်းခဲ့ရတယ်ဆိုတာကိုသိနိုင်ပါလေမင်းအောင်ထံမှထိုစကားမျိုးကြားရတော့အခါတိတိစန္ဒာကြီးရင်ထဲမှာတမျိုးခံစားရလိမ့်သည်သူ့ဘဝတစ်ချောင်းလုံးလူသူနဲ့ကင်းဝေးတော့ခုတခုအတွင်းမှာပင်ကြီးပြင်းခဲ့ရပြီထိုစကားမျိုးကိုတတက်မှကြားလဲမကြားဘူးခင်ဘယ်တော့အခါမှလည်းကြားရလိမ့်မည်ဟုလည်းမမျှော်လင့်ခဲ့အမှန်ဆိုရပါမူသူမရင်ထဲမှာချစ်တတ်သောနှလုံးသားတစ်ခုလုံးကိုခုတခုအတွင်းမှာပိတ်လောင်ထားတကယ်လို့ရှိနေခဲ့သည်ယခုအခါမှာတော့ယောက်ျားပီတာတော့လူတစ်ယောက်ကသူ့ရှေ့သို့ရောက်လာပြီးမေတ္တာစကားပြောကြားလာတော့အခါရင်ထဲမှာကြည်နူးမှုနဲ့အတူကာလအတန်ကြာငြိမ်သက်နေတော့နှလုံးသားမှာလည်းနှိုးချလှုပ်ရှားလာလေတော့သည်ကိုပြောနေတာအမှန်တွေပါတိရိစန္ဒာကိုပြောနေတာတွေကိုရောယုံကြည်ရဲ့လားဟင်မင်းအောင်ကမေးလိုက်သည်တိရိစန္ဒာကအတန်ကြာအောင်တွေးပြီးစဉ်းစားနေသည်မင်းအောင်စိတ်ထဲမှာတော့သူကိုယုံကြည်မှုမရှိတဲ့ဖြင့်ထိုကဲတို့စဉ်းစားတွေးတော်နေသည်ဟုထင်လိုက်မိသည်မင်းကိုပြောတာတွေကိုမယုံကြည်ဘူးဆိုရင်ကိုဒီနေရာကပဲလှည့်ပြန်သွားပါမယ်နာမည်ကြားကလေးကဆွဲလန်းနေမိခဲ့တာအခုလို့မင်းကိုမြင်လိုက်ရုံနဲ့ကိုအပင်ပန်းခံပြီးလာရကြိုးနှက်ပါပြီကျမရှင်ပြောတာတွေကိုယုံကြည်ပါတယ်ဒါပေမဲ့ဒီကိစ္စမျိုးကကျမတယောက်ထဲနဲ့ဆုံးဖြတ်လို့မရပါဘူးဘိုးတော်ဖရားရဲ့ခွင့်ပြုချက်ယူရမှာပါရှင်ကျမရဲ့အဖိုးနဲ့တွေ့ဖို့လိုက်လာခဲ့ပြီတော့ဟုပြောကခေါ်သွားသဖြင့်မင်းအောင်လည်းမင်းကလေးနောက်မှလိုက်လာခဲ့လေသည်တကယ်တော့ကြောက်ဆောင်အတွင်းမှရှိလက်ဝက်လမ်းမှာလမ်းတီတူတယောက်မပါဘဲနဲ့ဘယ်လိုနည်းနဲ့မှတွေ့နိုင်စရာမရှိပေဂူတကူအတွင်းမှပတ်ဝင်သွားရပြီးတဏျာတို့ရောက်တော့အခါကြောက်နေရန်ကြီးနှစ်ခုအကြောင်းဖြစ်နေဒီကိုတွေ့ရသည်ထိုအကြောင်းကြီးမှာလူတယောက်ဝင်းယုံသာရှိပြီးတိရိစန္ဒာကသူ့ကိုထိုအကြောင်းကြီးအတွင်းသို့ခေါ်သွားသည်သူတို့နှစ်ယောက်အတွင်းတို့ရောက်ပြီးတော့အခါကြောက်ချက်တစ်ချက်ကိုတွန်းရွှေ့လိုက်ရာဝင်ပေါက်ပြောက်သွားပြီးပဂရိအကြောင်းနေရန်ကြီးတစ်ဖွဲ့ဖြစ်သွားလေသည်အပြင်မှာရုတ်တရက်ကြည့်ုံနဲ့တော့ထိုအကြောင်းကြီးအတွင်း၌လမ်းတလန်းရှိနေဒီကိုဘလို့မှမသိနိုင်ပေထိုအတွင်းလမ်းမှာကြောက်ထစ်များအတိုင်းအတန်းကြောင်တက်သွားတော့အခါတောင်ဤထိပ်ပိုင်းနေရာလောက်မှာရှိတော့ဂူပေါက်တစ်ခုတို့ရောက်သည်ထိုဂူပေါက်တို့ရောက်တော့အတွင်းတို့ဝင်သွားတော့အခါမှအလင်းရောင်များရှိတော့အခန်းကျယ်ကြီးတစ်ခုအတွင်းတို့ရောက်သွားတော့သည်အခန်းထဲမှာလူအသုံးဆောင်ပစ္စည်းများရှိပြီးအခန်းနောက်တဏျာမှာတော့လက်ဝါးပေါ်မှာပထမကဲ့သို့အနီရောင်အလုံးကြီးတင်ထားတော့နှမ်းဝတ်နှမ်းစားများနဲ့မိမရုပ်ကြီးကိုတွေ့ရသည်အခန်းထဲမှာလင်းနေတော့အလင်းရောင်များမှာထိုအမျိုးသမီးကြီးလက်ပေါ်မှာတင်ထားတော့အနီရောင်အလုံးကြီးမှာအလင်းရောင်များဖြာထွက်နေခြင်းဖြစ်၏မင်းအောင်မှာသူ့တက်တက်တွင်ဘလို့မှမျောလင့်မထားတော့မြင်ကွင်းမျိုးကိုတွေ့ရသဖြင့်တန်အတော်ဖြစ်နေခြင်းအနောက်ဘက်အခန်းမှာအသက်အရွယ်ကြီးရင်းလာပြီးဖြစ်တော့အရအမောင်းမြင့်မာလာသည့်လူကြီးတဦးထွက်လာသည်ရောင်တစောင်းထုံထားပြီးရင်စိတ်အင်ကြီးတောင်ရှိပစိုးတို့ကိုဝတ်ဆင်လာသည်ဩတနေ့ကြတော့လေဒီနေရာကိုရောက်ဖြစ်အောင်ရောက်လာတာပဲကိုရေဆက်ဆိုတာအတော့ကိုစမ်းကြဲလာတယ်ဟုတယောက်တည်းပြောသလိုညင်းညူညူပြောဆိုနေလေသည်အဖိုးသူကအဘဥပဇံတို့နဲ့ဗမော်စိတ်ကမ်းမှာတွေ့ခဲ့တဲ့ကိုမင်းအောင်ဆိုတဲ့လူပါပဲသူရောက်လာလိမ့်မယ်ဆိုတာငါကြိုတင်ပြီးသိပါတယ်အခုမောင်ကဒီကိုဘာကိစ္စနဲ့ရောက်လာတာလဲငါရဲ့မြေးမလေးတိရိစန္ဒာကြောင့်အခုလိုပဲရောက်လာတာမဟုတ်လားကွယ်ဟုဒဲဒူးမေးလိုက်လျာမင်းအောင်ကလည်းမကွယ်မဝက်ဟုတ်ကြောင်းဝန်ခံလိုက်လေသည်အဖိုးဒီအတန်ကြာအောင်စဉ်းစားနေပြီ
Yotu yi lepo ma tin naro ni yao anu yi ma piatra ni ro lin yao miyaga. Apo yi miyana waru tin ha liya shi di. Ani yao lin miyaga na gao yin ne ma apu wo tin ha ni da gero shi li di. Miyao say te ma ro tolu yi ma tiri sana piyo piya ro miye cho du su ro poko yi piyale mi hu tui mi li di. Dilo ki miyo go da gudaka yao ang na gere miye suye ne tati go ro chi ju ba re. Yao cha su ra dilo say ta miyo shi ya re kwe. Pamso lojina wo ya on yunane se miyoshima, deke yao jangang pita ma wo hu pioniya, mea wam yana matata on pini rodi. Tabi me mau pioyao me. Ako di gurema aparu miwo neo pe shirore, jane luriga poa piangun javi ikwe. Dido miyo tanya sinza kwen bime. Aparu ne di gurema tatalo atu ni naimala, mani naimula sura sinza biro. Abaye miyigali uro, miye naku matela biazi ne kwe hu pioga, yana matama ya pi. นอกแปะคันโนเปลี่ยนเลยဝင်ทวาลิรอดิโทกาติริสนาก็เมียนอนีโลลากะตบอทามีลิดิอภูเปียวตะโลอกูก็ยอจมารุเนี่ยดีมาตะตะลงหนีไหนมาบ่ล่ะหิงอกูมามีวะนปาลงสิวาดิเดตรุโกขึ้นจ้องพี่รอดีโกลาเกดาวะอกูเปลี่ยนมาทวายหิงตรุตะตะลงใส่ผ่องนั่นจ้ารอเมมะเทมูดาเพิ่นบะลุเลุ่ยหิงกาวมะเลหิงโกติริสนาโอ ผู้ยောက်တော့အကျိုးအကြောင်းပြောပြပြီးသူတို့ကိုလက်ထပ်ခိုင်းမယ်ပြီးမှဒီကိုပြန်လာရင်မကောင်းဘူးလားယင်ဟုပြောတော့အခါတိရိစန္ဒကအတန်းကြာအောင်စဉ်းစားနေပြီးမှအင်းဒါလည်းဟုတ်တာပဲဒီလိုမှမဟုတ်ယင်အခုမိဘတွေကတက်တက်လုံးပဲစိတ်အေးကြမလဲအခုခေါ်ယင်တိရိအဖိုးကိုခွင့်တောင်းပြီးလိုက်ခဲ့ပါမယ်ဝန်တာလိုက်တာကွယ်တိရိကိုတော့အခုရဲ့အဖေအမေတွေကမြင်ကြရင်မှုချတဘောကြမှာပါပဲတိရိကတိရိစန္ဒဒေဝီ
Not any way, a poor war, a chance of Pimjol ID. Migrea or light drabble soap up, Bibila. Did this and a barbie moro near you, Chenya and Jala in it? Counting Bial ID. Dilu Waveli, now me light watching about so you lay a poor Madaya do Wawu. A poor or the Nego Tain sound near the Sura, Pego Mamma Line and Wawu. Now we did this and a day we concha don't near Mawe, the Talon Nidrobarome. Kai, now me light to Arome Sura. Tatalon Chama Bagri, Chanazo, Shibo, a poor possessed Tare Sigo, Nam Illigo, Taila Me, who Bioga, Didi Sana, I see the quat Dilady. Didi Sana, my two Sigo, down like me, be now doing, at that lower matured away, the Gama Bion and Boaru, Yaldwali, or D. To Gama, Didi Sanama, a poor pit to Chiema, Luling, Mujiga, a mumu down my barrel, Mayarobi. Mayaro would me, Lenno Navi. Sega, Chizim Shibu. Nam ye light dobby, a putty out there, Tikumas, Rabio Bomashi, and Niarome. Nam ye let the Tadalos, Rabio Bomashi, the Bowan and Nibiro, who Piosu be now. Yotu Iborin, Tenaro, and Ilongigo, Lapian Poga, low light dog car, Kurugulo, Miko Wimia, Mount Ladapin. May only the Sana Lego Swega, Kuopiano ya on Pietra Kaja Yadapin. Now by no Miro, Mibon Pitia, Yakarigo, Matina Novi. Tone out, down Jiro Yaw dog car. Mimi upon the young name, Pianle, son Davy, Toma the same Mimido Lazy on Pianhejadi. Alonga or me on it to Nonza Lapa, Chomoro, mainly the Upala the Pin, and Oni Javi. To mainly ma, Zagano Wam, Biodado, Ah, Pinniman, the Yaroka, same account Pijadi. Meama, Mimi Twizing, I chop you again, Taylor and Piedole, Mimi Yassi Shimani, Doki Daboa Yavdoro, Didi Sanado, same account Jizo, Pia Yo Madaba, a chapa mamma than I shall be. A Bianchima, his own pit doja, yet to donate Mimido ni yet to Bianca Kajalidi. Pomoro Bianca doca, may all you be my yaga, the round of season of mingling on me you wear, the Rama Biodado, Doki da Diago, you la Kedabit. Mimido y Gondeca or Tikai di Husoga, may all go, and we be a sooner like the pit, may all my diddy sana who call me, Pomoma, Tokwa, Doka Vidi. To a pipia mia pipiabi, nebound the sage or mia jaroca. Seren Samimwe on the intro don nigga. Samimwe on me in the eep Yoshi Mumyama. A tortato yaldi who so yellow bidi. Jelanzo all hit that a changing puip and no set that. The only day of the name people Zamyapin, Sunyale, she need the loo. One that no jar, Lululele, he money do. Near eep champion Jani do miau let dreamy adi. Totarin Samimwe on nole, Bibi Wawam, Bionai do day of shitty. Do me ma Jozo a pity. Do the attendant say, won't you in cashy, Luya the oop should be. Seren Samimwe go nichin bao gong tu ya ba ra miyapin ao miyeng gero le a cha du miyagero lulululele piyo shuen na yin kwe me chi bi.
ဆမဝဲအောင်မြင်မိသူ့ဘဝအတွက်ရှေ့ဆက်သွားရမိခရီးအတွက်ရင်လေးနေခြင်းဖြစ်သည်ကျောသားမှာမိဘနှစ်ပါးမရှိတော့တဲ့ဖြင့်ကင်ဘယ်လာမှာနေတော့အကိုဝမ်ခွဲတော်သူဦးကျော်တုံးကခေါ်ယူဆောင်ရှောက်ထားတဲ့ဖြင့်ဒီလိုအခြေအနေရောက်နေရသူဖြစ်သည်သူဒီငယ်စဉ်တောင်ကြီးကလေးဘဝကလေးမှာမိဘမဲ့ဘဝရောက်ခဲ့ရပြီးထိုချိန်မှစကဦးကျော်တုံးကခေါ်ယူဆောင်ရှောက်ထားခဲ့ရခြင်းဖြစ်သည် ကျော်သားကတော့ဦးကျော်တုံးကိုအကိုအရင်တည်းဖွဲ့မိဘတည်းဖွဲ့မဲ့ယူကအကိုအားထားပြုနေရလေသည်ဦးကျော်တုံးပိုင်ဆိုင်သောနှစ်ထပ်တိုက်ကြီးနှင့်ဤကအတော်ကျယ်ဝန်းသောခြံကြီးမှာကင်းမဲ့လန်းအတွင်းပိုင်ငါးထပ်ကြီးဖျားအနောက်ဘက်တွင်ရှိသည်ခြံကြီး၏အမိမာတိရိဂေဟာဖြစ်သည်ဦးကျော်တုံးမှာပင်မအလုတ်အကိုင်မေမေရေရမရှိဘဲပွဲစားရန်ရောက်ကုန်းသွယ်ရန်ရောက်နှင့်မိဘအမွေအနှင့်လက်ကျန်ပစ္စည်းများ
လူကုန်တဲ့အတိုင်းဝိုင်းပြအမြင့်ဆုံးလေးရှိတော့ပူကာဝိုင်းတဝိုင်းတွင်ဆုံတွေ့ကြရမှာတင်ကြီးကဦးကျော်တုံးကိုအမိဖမ်းကရအောင်ယူလိုက်ခြင်းဖြစ်သည်တင်ကြီးဒီတရုတ်တွေးပါသူအမျိုးသမီးတူဖြစ်ပြီးအသက်40ဝန်းကျင်အရွယ်ရောက်နေတော့လေအရွယ်မကျသေးပဲအလားအပါကိုလွန်စွာမှတ်မော်သူဖြစ်သည်ဦးကျော်တုံးနဲ့အိမ်ထောင်ကြပြီးပန်းအီဖြူဆိုတော့သမီးတယောက်ရပြီးတော့အခါမှာ ဦးကျော်တုံးနဲ့အိမ်ထောင်ကြပြီးပန်းအီဖြူဆိုတော့သမီးတယောက်ရပြီးတော့အခါမှာဦးကျော်တုံးမှာဟန်တာရှိတော့ပြီးတွင်ပစ္စည်းမက်လာအောင်မကြံတော့မှန်းတည်တော့အခါအရေးမလုပ်တော့ပဲရခင်ကားကဲတို့ပါတီပွဲတက်ချင်းမာကျဝိုင်းပူကာဝိုင်းသွားချင်းများဟူတာလှုပ်လီတော့ကြည်ပန်းအီဖြူဆက်ချောင်းနှစ်ခန့်အပြူပေါက်အရွယ်ရောက်ပြီးခုနှစ်တန်းကျောင်းသူဘဝရောက်တည်တိုင်းအိမ်မှုကိစ္စကိုစိတ်မဝင်စားတော့ပဲအိမ်ဖော
ုအင်ကြီးတွေချန်ဝေယာဝိဆာနဲ့အင်ဝေယာဝိဆာကိုတာဝန်ယူဆောင်ရွက်ပေးနေကြတော့ဦးထွန်းအောင်နဲ့ဒေါ်မင်းစာတို့ရှိနေယူတာကျော်စွာအတွက်သမင်းနတ်မန်အောင်စားနေရသည်ဆိုကမပါဘီ၎င်းတို့တို့ဦးကတော့ကျော်စွာအားငယ်စဉ်ကတည်းကပဲပြုစုစောင့်ရှောက်လာခဲ့ရသဖြင့်မြေရင်တားရင်တပွဲခင်းမင်းတွေ့တာနေကြသည်ဦးထွန်းအောင်ရောဒေါ်မင်းစာတို့မှရှေးအစဉ်အဆက်ကတည်းကတီတီဂေဟာအင်ကြီးမှနေထိုင်ခဲ့ကြတော့ကြောင့်သူအင်ကြီးနဲ့ပတ်သက်တော့အကြောင်းများအလုံးကိုတည်ထားကြလေရာကျော်စွာအတွက်များစွာစိတ်မကောင်းဖြစ်ကြရသည်ဒိုတော်ဦးကျော်တို့နှင့်တင်ကြီးတို့မျက်မှန်ရှာပြီးဆိုသဖြင့်စကားတစ်ခုမှမဟုတ်ဝန်ကြရှာပြီဒါပေမဲ့အင်ရှင်များလှည့်ရင်လှည့်သလိုမိမိတို့အတွက်ရတော့အစားအစာများကိုခိုးချောင်ခိုးဝက်ကျွေးမွေးလေးရှိသည်အထူးသဖြင့်မိဖို့ဆောင်တာဝန်ကိုယူရတော့ဒေါ်မင်းစာကပုံမူကျွေးမွေးလိုက်သည်ငှက်မြေးလေးကန်ဆိုးရှာတယ်အမျိုးမျက်ပါရဲ့နဲ့သူတစ်ပါးစီမှာကျွံဘဝလိုနေရရှာတယ်ဟုမျက်ရည်လေးစမ်းစမ်းဖြင့်ညီညွတ်ပြောဆိုတတ်သည်အဖွားကလည်းဆင်းရဲတာဝမ်းနဲ့စရာမှမဟုတ်ပဲကျွန်တော်ယောက်ျားပဲဘာမှမဆိုရအောင်လုပ်နိုင်ပါတယ်တနေ့ကျရင်ချမ်းသာအောင်လုပ်ပါပေါ့ကျွန်တော်ချမ်းသာလာတဲ့တနေ့ကျရင်ဒါအဖွားတို့တယောက်စလုံးကိုခေါ်ပြီးတလဲပြန်ပြုစုရမယ်သူစကားကြတော့အခါထော်မင်းစာကအေးစွန့်စားချင်တဲ့တတိကအဖေဘက်ကစိတ်သက်ပါပြီးလူတစ်ဖက်သားကိုကြီးစုတိတက်ပြီးကျင်နာတတ်တဲ့စိတ်ကတော့အမေဘက်ကပဲဒီလိုစိတ်မျိုးရှိလို့ကတော့ငါပြေးချမ်းသာလာမှမလွဲပါဘူးဟုမချချလီသည်ကျော်စွာမှာတိရိဂေဟာတွင်အိမ်ဖော်တယောက်လိုထားရသည့်ဆေးရသွားဘဝနှင့်ကြွေးတမျှစားကဘဝကိုချွတ်ချွတ်တက်တဲ့နေရကပညာကိုကျူးစားရှာခဲ့ရသူဖြစ်သည်ကျောင်းနေစဉ်ကာလမှာလည်းပုံပဲတည်စားဖို့ကတော့ဝေရောပညာသင်စိတ်နှင့်သာအုပ်ဖို့ပင်ဥကြော်တော်ကမလွဲသာ၍ပေကံထောက်ပံ့နေရခြင်းဖြစ်သည်မိကလည်းအလကားတည်းငွေတောင်းဖို့ပဲကြည့်နေတာပဲငွေတွေးတဲ့ကတိုက်ပေးနေရတာမဟုတ်ဘူးတို့ပါလေအရင်ကလိုချောင်းချောင်းလေးလေးမဟုတ်တော့ဘူးနောက်ပြီးအိမ်မှာမင်းတယောက်တည်းမဟုတ်ဘူးငါသမီးကလည်းရှိသေးတယ်ဦးကျော်တို့ဒီကျော်စွာစာအုပ်ဖိုးနဲ့ကျောင်းစီငွေတောင်းတိုင်းထိုးစကားမျိုးပြောလို့ရှိသည်ကျွန်တော်လည်းစာအုပ်ဖိုးငွေလိုလို့တောင်းတာပါအကိုကြီးရဲ့အကိုကြီးပေးတဲ့ငွေကိုကျောင်းမှာမဟုတ်ပဲတည်ရစားတော့ဝယ်မစားပါဘူးအေးဘာပဲဖြစ်ဖြစ်အတော့အစားချွေတာဖို့ပြောတာပါကွာကဲရော့ရော့ဦးကျော်တို့ကပြောပြောဆိုဆိုနေတော့လူရောငွေကိုပေးလို့ရှိသည်တို့တို့ပေးတိုင်းလဲတင်ကြီးကမကျင်တတ်ပြီအိမ်မှာငွေကုန်ကြေးကြတွေများရတဲ့အထက်အပိုလူအတွက်ကလည်းတခါကုန်ရသေးတယ်တကယ်ဒီရွယ်ရောက်နေပြီကိုအားကိုကိုးပြီးတော့ရှာကျင်စိတ်ကိုမရှိဘူးဟုတပြည့်တောက်တောက်ပြောဆိုတတ်သည်မင်းအဲ့ဒီလိုတော့မပြောသင့်ပါဘူးတင်ကြီးရဲ့ကျော်စွာဟာမင်းတင်တယ်လို့အပိုလူလည်းမဟုတ်ဘူးဂလိကချေအောက်တန်းစားတွေကလည်းမဟုတ်ဘူးငါတို့ကိုဒီလိုထောက်ပံ့နေရတာအကြောင်းမဲ့မဟုတ်ဘူးအကြောင်းရှိလို့ထောက်ပံ့နေရတာဟေးသိရလားအမေကိုကိုစကားအဆမ်းပါလားဘလို့အကြောင်းတွေရှိလို့လဲဆိုတာပြောပါဦးဘာလဲကျော်စွာကိုကိုနဲ့တိတ်တိတ်ပုံယူထားတဲ့မရမွေးတာမို့လားမင်းစကားတွေတိတ်လွန်လာပြီတင်ကြီးမင်းလူတစ်ဖက်သားကိုဒီလောက်ထိမူချိုးမြစ်ချိုးမပြောသင့်ပါဘူး
เอ้งาตะคู่တော့မင်းကိုပြောမယ်တနေ့ကြလို့အကြောင်းဆုံးသိရတဲ့အခါမင်းကြော်စွားကိုရှစ်ခိုးပြီးတောင်းပန်ရလိမ့်မယ်ဒါပဲသူစကားကြောင့်တင်ကြီးမှာစိတ်တဲအဲ့ဩသွားတယ်လို့ဇဝေဇဝါလည်းဖြစ်သွားလိမ့်သည်တို့တော့လည်းနောက်ပိုင်းရောက်ပြန်တော့၎င်းမှာသူအကြောင်းများကိုသတိမရတော့ပဲကြော်စွားအပေါ်နေချမြင်နေချကဆက်ဆံပြန်လိတော့သည်တိတိကေဟာအင်ကြီးမှာကြော်စွားအတွက်အဖော်ကောင်းတယောက်တော့ရှိပါသေးသည်အခြားသူမ
အကိုရင်တယောက်ပမာအထင်ရှိလျက်တွဲစိုးစူးမြဲတိုင်းစိုးတက်ပေသည်။ပန်းဤဖြူအနေနဲ့ကျော်စွာအပေါ်မှာတွဲစိုးစိုးတက်ဒီကတကြောင်ကျော်စွာအတွက်လိုအပ်သည့်များကိုလည်းတအားတညထောက်ပံ့ပေးတတ်သည်။ကိုကိုဆယ်တန်းစာမွေးပွဲကိုဂုံတူးတွေအများကြီးနဲ့အောင်းနေစိုးဟုတ်လား။ညီမလေးကိုဘသူကပြောတာလဲ။အကိုတငယ်ချင်းကိုတင်မောင်လင်လာပြောတာ။ဟင်တင်မောင်လင်ကိုကြည့်မရဘူးဆိုအခုတော့သူနဲ့စကားပြောပြီလား။ဘယ်ကြည့်ရပါမလဲ။သူကဤဖြူကိုတွေ့တိုင်းရီးတက်တက်နဲ့အမြဲလောက်တာဝို့အခုစကားပြောတယ်ဆိုတာကလည်းကိုကိုသတင်းသိချင်လို့မေးကြည့်တာဟုပန်းဤဖြူကနှုတ်ခမ်းလေးစူးစူးနဲ့ပြောလေလေသည်ဟုတ်တယ်ညီမလေးကိုကိုစာမွေးဝဲအောင်တယ်ဘာသာစုံဂုံထူးပါတယ်ဟဲဟုတ်လားတော်လိုက်တာဒီလိုဆိုရင်ကိုကိုစေးတက်ကလို့တက်ဖို့အမတ်မိမှာပေါ့နော်မိနိုင်ပါလေညီမလေးဒါပေမဲ့ကိုကိုစေးတက်ကလို့တက်မှတက်နိုင်ပါမလားလို့တွေးပူနေတာအိုးကိုကိုကလည်းစစ်တပ်ကိုတက်ဖို့ဆိုတာလွယ်တာမတ်လို့တိတ်တော်တဲ့သူတွေမှသာတက်ခွင့်ရတာဒီလိုအခွင့်အရေးဆိုတာရဖို့မလွယ်ဘူးဒီလိုပဲမဖြစ်ဖြစ်တဲ့နီးနဲ့တက်ဖို့ကြိုးစားရမှာပေါ့အိုးညီမလေးကလည်းစိတ်ထဲရှိတာအရင်ပြောနေတယ်အခုဆိုရင်အကိုကြီးနဲ့မမကြီးတို့မှအရင်ကလည်းငွေကြေးချောင်းနေကြတာမဟုတ်ဘူးကွစစ်တပ်ကိုတက်ရတဲ့ဈေးဆိုတာနဲတာမတ်လို့ဒေါ်ကြကိုကိုအတွက်နဲ့ဝန်ထုပ်ဝန်ပိုးတွေပြနေပါဦးမယ်ကွပြပြနေမိမိတို့ဒီလိုဖြစ်နေတာလောင်းစားတွေအကြီးအကျယ်လုပ်နေကြလို့မဟုတ်ဘူးလားသူတို့ဒီလိုဖြစ်တိုင်းကိုကိုစေးတက်ကလို့မတက်ရပဲနေရင်ဘဝအတွက်နစ်နာတော့မှာပေါ့ဘာပဲဖြစ်ဖြစ်ညီမလေးကတော့ကိုကိုစေးတက်ကလို့တက်ဖြစ်အောင်တက်နိုင်မှုကြိုးစားစီချင်တယ်ဟုဘိုင်းဖြူကအာသက်သရောပြောသွားလေသည်ကျော်စွာစိတ်ထဲမှာတော့အဖေအမေတို့သာရှိကြရင်ငါအခုလိုဂုံတူးတွေနဲ့စာမွေးအောင်တာသိရင်ဝမ်းသာကြမှာစေးတက်ကလို့တက်ခွင့်ရတယ်တာသိရင်ပူတော်မှဝမ်းသာကြဦးမယ်သူတို့သာရှိကြရင်ငါအတွက်ကြောင်းစီဆိုတာလဲဘာမှပူစရာရှိမှာမဟုတ်ဘူးခုတော့ဟုဝမ်းနေစွာတွေးတော်နေမိလေသည်ကျော်စွာမင်းအိမ်ကအချင်းကြီးဘလို့ရှိတယ်လဲမင်းကိုကြောင်းဆက်ထားပေးဖို့သူတို့သဘောတူကြရဲ့လားဟုတင်မောင်လင်ကမေးသည်တင်မောင်လင်ဤသူနဲ့ငယ်ပေါင်းကြီးပေါ်တငယ်ချင်းဖြစ်ယုံမကတယောက်ကြောင့်တယောက်တီကညီရင်အကိုလိုချစ်ခင်ကြသူများဖြစ်သည်တင်မောင်လင်မိဘများနေတော့ချံမှာကျင်းပဲလန်းထဲတွင်သာရှိပြီးကျော်စွာတို့နေတော့ချံနေမဝေးလာပြီတင်မောင်လင်ဤမိဘများမှာလည်းဗမော်ဘက်မှဇာတိဖြစ်ပြီးကျော်စွာမိဘများရှိစဉ်ကခင်မင်းရင်းနှီးတော်မိတ်ဆွေများဖြစ်ကြသည်ဟုသိရလေသည်သူတို့ကပစ္စည်းဥစ္စာရော့နေတဲ့အချိန်ဖြစ်လို့ငါ့ကိုကြောင်းဆက်ထားနိုင်တဲ့အချိန်နေသိမ့်မရှိဘူးတငယ်ချင်းမင်းအဖြစ်ကစိုးလာကြည်လားတငယ်ချင်းရဲ့သူများတွေစေးတက်ကြလို့တက်ခွင့်ရဖို့မစိုးထားနဲ့သမဝဲအောင်မို့တော်မင်းကြိုးစားနေရတာမင်းကြတော့လေစေးတက်ကလူကိုနှစ်ချင်းပေါက်တက်ခွင့်ရတာတော့စိတ်မချမ်းသာရပါလားဘယ်တက်နိုင်မှမလဲတငယ်ချင်းရဲ့ကံတရားပေါ့ဒါကံတရားမဟုတ်ဘူးတက်တက်မတရားလှုပ်ခံနေရတာကွတကယ်တော့ဒီခြံနဲ့အိမ်ကြီးကမင်းမိဘတွေပိုင်ဆိုင်တဲ့ပစ္စည်းဆိုတာရောမင်းသိရလားသူတို့ဖြုံးတီးပြနေတဲ့ပစ္စည်းတွေကရောမင်းရဲ့ပစ္စည်းဆိုတာရောမင်းသိရလားဟုတင်မောင်လင်ကမချစ်တင်ခဲလေတဲ့ဖြင့်ပြောသည်ဒါပေမဲ့အကိုကြီးကိုကျော်တို့ဟာအဖေမွေးစားခဲ့တဲ့သားမဟုတ်လားအေးဟုတ်တယ်သူကမွေးစားတာမင်းကသားအရင်အခုမွေးစားထားတဲ့သားကရှိသမျှစီးစိမ်ဥစ္စာတွေကိုအခန့်သားထိုင်ဖြုံးနေပြီးသားအရင်ကကျွန်တယောက်လိုနေရတယ်မင်းကတော့တဘောထားပြေဝနေလို့နေနိုင်ပေမဲ့တို့ဘေးကမြင်နေရတဲ့အတွင်းတီတွေကဘယ်စိတ်ကောင်းနိုင်မှမလဲတကယ်ချင်းရယ်ဒါပေမဲ့ငါရဲ့မိဘတွေကအကိုကြီးရဲ့လက်ထဲကိုစီးစိမ်ဥစ္စာတွေအလုံးလွဲသွားတာမဟုတ်ဘူးလားလွဲရမှာပေါ့အဲ့ဒီအချိန်တုန်းကမင်းအသက်ကငငယ်လေးရှိသေးတာကိုဒါတွေပဲသိမှလေငါတော်မငါရဲ့မိဘတွေပြောပြလို့ဒီလောက်သိရတာတကယ်တော့ဒီခြံနဲ့အိမ်ကြီးအပါဝင်ပစ္စည်းတွေကမင်းမဲပိုင်ဆိုင်တင်နေဒါပေမဲ့ရှိပါစီတော့ကွာငါဘဝနဲ့ငါပဲရှိပါစီတော့သူတို့ကိုလည်းဒုက္ခမပေးချင်တော့ပါဘူးကွာဒါပေမဲ့ငါရဲ့မိဘအကြောင်းကိုတော့ငါသိချင်တယ်မင်းဒီလိုသိချင်ရင်ငါအကြံတစ်ခုပေးမယ်တီရီဂေဟာနဲ့မင်းမိဘတွေအကြောင်းအားလုံးသိတဲ့လူနှစ်ယောက်ရှိတယ်။ဘသူတွေလဲ။ဦးထိုးအောင်နဲ့ဒေါ်မင်းစာတို့ပေါ့။သူတို့ကမင်းမိဘတွေလက်ထက်ကလေးကအတူနေခဲ့ကြတဲ့သူတွေဆိုတော့သူတို့ကိုမေးကြည့်ရင်မင်းသိချင်တာတွေသိရနိုင်တယ်ဟုအကြံပေးသဖြင့်တနည်းတော့အခါအိမ်မှာဘသူမှမရှိခိုက်ခြံဆောင်ကြီးဦးထိုးအောင်နေတော့တဲစီတို့သွားလိမ့်သည်။သူ့ကိုမြင်တော့ဦးထိုးအောင်က
လူကလေးအဖကိုဘာခိုင်းချင်လို့လဲဟုကိုနှမြုံမြုံဝါနေရမှမေးသည်ကျွန်တော်အဖကိုခိုင်းစရာမရှိပါဘူးမေးစရာရှိလို့လာတာပါဘာများမေးမှလဲကွက်ကျွန်တော်ရဲ့မိဘတွေအကြောင်းကိုသိချင်လို့ပါဗျအဖသိတယ်မြကျွန်တော်ကိုပြောပြပါလားဟင်မင်းတို့ဓာရီဘယ်လိုပြောလိုက်ပြီလဲကျော်စွာကတင်မောင်လွင်မိဘများမှတဆင့်တင်မောင်လွင်ကတီးခဲ့ရပြီသူ့ကိုပြန်ပြောခဲ့ပုံများကိုဥထုံးအောင်ဟာပြောပြလိုက်သည်ကိုယ်တော်ဒီအတန်းကြောင်စဉ်းစားနေပြီးတီဝေတော့အကြည့်ဖြင့်အပြင်ဘက်တို့လမ်းကြည့်နေသည်အတန်းကြာမှအဘကလည်းဒီနေရာကမခွာခင်မင်းတို့ဒီအကြောင်းတွေပြောပြခဲ့နေတာနဲ့အတော်ပဲဖြစ်သွားတယ်။ဟင်အဘကဘယ်ဟုသွားမှမို့လဲအဘရွာကိုပြန်တော့မယ်လူလေးအဘဒီမှာနေတာမင်းမိမတွေအပေါ်မှာမင်းအတွက်နဲ့တာဝန်ချေခြင်းလို့နေရတာအခုတော့မင်းလည်းအသက်20ပြည့်လို့အရွယ်ရောက်ပြီဆိုတော့အဘအနေနဲ့ပြောတင်ပြောထိုက်တာတွေကိုပြောပြပြီးရင်တော့ဇာတိကိုပြန်တော့မယ်ကျော်စွာမှာထိုစကားကိုကြားရတော့အခါဝမ်းနဲ့ကြည်ကွဲသလိုခံစားရသည်မင်းရဲ့အဖေကဦးမင်းအောင်လို့ခေါ်တယ်မိခင်ရဲ့အမေကတိရိစန္နာတဲ့ဟင်တိရိစန္နာဟုတ်လားဗျအမေနာမည်ကဒေါ်တိရိမဟုတ်ဘူးလားဒေါ်တိရိဆိုတာကအများသိတဲ့နာမည်ပါတိရိစန္နာလို့သိတဲ့လူကတော့အသွင်းလူတွေလောက်ပဲရှိတယ်မင်းမိခင်ဘွားတော်ကကနောင်မင်းသားကြီးရဲ့လက်ဆွဲတော်တိရိစန္ဒာဒေဝီမင်းသမီးကြီးပဲသူစကားကြားတော့အခါကြော်စွာမှများစွာအံ့ဩနေတော်သည်မင်းအဖေနဲ့အမေဖူးစာစုံတာကလည်းအတော့ကိုစမ်းကြဲလာတယ်ကျွန်တော်ငငယ်ကကြားဘူးတာကအမေကစကားလုံးဝမပြောတတ်ဘူးဆိုဟုတ်လားအဘဒီအကြောင်းတွေကိုပြောရရင်ရင်နာစရာပါကွယ်အဖပြောပြပါမယ်ဟုအစချီကဦးမင်းအောင်နဲ့ဒေါ်တိရိအမိခံတိရိစန္ဒာတို့အကြောင်းကိုပြောပြလေသည်စကားစုံတော်အခါကြော်စွာကဟင်ဒီလိုဖြစ်အဖေဟာအဖိုးတို့အဖွားတို့တဘောမတူတဲ့စကားမပြောတတ်တဲ့အမိကိုယူလို့အမွေပြက်ဆွတ်လွတ်ခဲ့တာပေါ့ဟုတ်လားအဖာဟုမေးလိုက်သည်ဟုတ်ပါတယ်ဒါပေမဲ့မင်းအမိကအစကတည်းကစကားမပြောတတ်တဲ့သူတယောက်မဟုတ်ပါဘူးသူ့ဘိုးတော်ကဆေးတစ်ခွက်တိုက်လိုက်လို့အကောင်းဘွားကနေဒုက္ခိတဘွားကိုရောက်သွားခဲ့တာပါဒါပေမဲ့မင်းအဖေဟာမင်းအမိရဲ့အပေါ်မှာတစ္ဆာရှိခဲ့တယ်တေးတမန်တက်တဆုံရူးမြေကြအောင်ပေါင်းတင်သွားခဲ့တယ်ဒီတော့လေနှစ်ယောက်အတူတူပဲတည်ကြရတာပါပဲအဖေနဲ့အမေဘာကြောင့်တေးတာလဲဟင်အဖဒီအကြောင်းကိုပြန်မပြောပြရစီနေတော့ငါမြည်ရဲ့ဒီအချိန်ကျမှပြန်ပြောလို့လည်းအကျိုးမထူတော့ပါဘူးဒါပေမဲ့မင်းကိုအဖတခုတော့မာခဲ့မယ်တာပေမြည်ရဲ့အထက်ဘက်တနင်္လာမှာမင်းအမေရဲ့ဆွေစဉ်မျိုးဆက်တွေနေသွားတဲ့ဂူတကူရှိတယ်အဲ့ဒီဂူထဲမှာမင်းဘဝအတွက်အချိုးရှိမဲ့ပစ္စည်းတွေရှိတယ်ငါမြည်အရွယ်ရောက်လာတဲ့အခါမှာအဲ့ဒီနေရာကိုတစ်ခေါက်သွားနိုင်အောင်လို့ကြိုးစားပါကွယ်ဟုမာကြားလေသည်ဒေါ်မင်းစာနဲ့တွေ့တော့ခါမှလည်းဤရုပ်မှာကြားလေသည်ငါမြည်လေအဖွားလဲကိုထုံးအောင်ပြန်ရင်ဇာတိရွာကိုပြန်တော့မယ်အဖွားမပြန်ခင်ငါမြည်ကိုမားစရာရှိတာလေးတွေမာခဲ့ခြင်းတယ်တခြားတော့မဟုတ်ပါဘူးဒီခြံနဲ့အင်ကြီးကမင်းမိဘတွေပိုင်ဆိုင်တဲ့ပစ္စည်းတွေပဲကျော်တော့ကမွေးစားတာကွဲ့မင်းကမှသူတို့ရဲ့တကယ့်သားအရင်ပဲအဖပြောပြလို့ကျွန်တော်သိပြီးပါပြီအဖွားအေးမင်းဖေးရေးထားခဲ့တဲ့တည်တန်းစာကရှိနေဤဥပါဘူးလက်ထဲမှာရှိတယ်မင်းအသက်20ပြည့်တဲ့အချိန်မှာသူလာတွေ့လိမ့်မယ်အခုငါမြေအသက်ဘယ်လောက်ရှိပြီလဲ19နှစ်ကျော်ယုံမဲရှိသေးတယ်ဖွာအေးအဖွားမှကျင်တာကမင်းအသက်20မပြည့်ခင်မှာဒီအိမ်မှာမနေဘဲတခြားနေရာကိုရွှေ့နေပါအဖွားတို့နေရာမရှိတော့ရင်မင်းကိုသူတို့ရံပြုတ်ကြလိမ့်မယ်ကျော်တော့ဟာလူကောင်းမဟုတ်ဘူးပစ္စည်းဥစ္စာနဲ့ပတ်သက်လာရင်ဘာနှဖူးတော်တိုက်တူးဝန်တဲ့လူမျိုးကွယ်ဟုအသေးချာမာနေသည်နောက်ပြီးဒီအင်ကြီးရဲ့တနေရာမှာမင်းအဖေရေးခဲ့တဲ့မှတ်တမ်းတွေရှိတယ်။အဲ့ဒါတွေကိုလည်းငါမြေတွေ့အောင်ရှာပြီးတော့အဲ့ဒီမှတ်တမ်းတွေကိုမင်းရဲ့ဘိုးတော်ဘေးတော်တွေခေါင်းချခဲ့တဲ့နေရာရောက်အောင်သွားဖို့လမ်းတွေသိရလိမ့်မယ်။ဟုတ်ကဲ့ဖွာကျွန်တော်ကြိုးစားပြီးရှာပါမယ်။တကယ်လို့ငါမြေအဲ့ဒီခရီးကိုသွားဖြစ်ရင်အဖွားစီကိုရောက်အောင်လာခဲ့ပါ။အဖွားလမ်းသိတဲ့သူတယောက်ကိုထည့်ပေးလိုက်မယ်။ဟုတ်ကဲ့အဖွားတို့မရှိတော့ရင်ကျော်တော်ဟာဒီအင်ကြီးနဲ့ခြံကြီးရဲ့ပိုင်ဆိုင်မှုတွေကိုမင်းကိုလွဲပြောင်းပေးရမှာဆိုလို့မင်းရဲ့အသက်ကိုရန်ရှာလိုက်မယ်မင်းအဖေနဲ့အမေဆုံးကလည်းဒီလိုပဲရန်ရှာခဲ့ရတယ်ဒေါ်မင်းစာထမ်းမမမျော်လင့်တော့စကားကိုကြားလိုက်ရတဲ့ဖြင့်ကြော်စွာအံ့ဩသွားလေသည်ဟင်ဘလို့ရန်ရှာခဲ့ရတာလဲပြောပြပါဦးအဖွာဒီအကြောင်းတွေကအခုပြောလို့မဖြစ်ဘူးအန်တရယ်များတယ်မင်းအဖွာစီရောက်လာတဲ့တနေ့မှအားလုံးကိုပြောပြပါမယ်ဟုနှစ်တိတ်စကားပြောလေသည်ကြော်စွာဒီငယ်စဉ်ကာလကလေးကဒီကေဟာဆိုင်အင်ကြီးတွင်အတူတူနေလာခဲ့ကြတော့ဦးထုံးအောင်နဲ့ဒေါ်ပင်းစာတို့ပြန်သွားကြတော့အခါကျော်စွာစိတ်ထဲမှာအားငယ်သလိုဖြစ်မိလေသည်ထို့ကြောင့်ပြန်ကန်ပြီးတွင်ကျော်စွာက
ောင်းစုဆောင်ထားတော့ငွေကြီးများဖြင့်နှစ်ယောက်စလုံးကိုကြောလိုက်လေသည်။တာသူွယ်တာသူဓာတုငါမြင်လျက်စေနာအကျိုးကြောင့်မိမိပိုင်ဆိုင်ခွင့်ရှိတဲ့ဘဝအမှန်ကိုအမြန်ဆုံးပြန်လည်ရောက်ရှိပါစေကွယ်ဟုဆုပေးကြသည်။နောက်တနေ့တွင်ဥထုအုံရောဒေါ်မင်းစာပါ၎င်းတို့နေရက်တို့ပြန်သွားကြလျော်သည်။တနေ့တနိုင်ကြောစွာအပြင်သွားရမှပြန်လာစဉ်ဥကြော်တို့၏ဇနီးတင်ကြီးသည်ခြံဝင်းတောင်တနေရာတွင်စက်ကူထက်များဟုမီးရှို့နေသည်ကိုလမ်းမြင်ရသည်ကြော်စွတ်စိတ်ထဲမှာတော့ဘာရီများမီးရှို့နေများလည်းမသိဘူးဤကဏငါအဖေအမေတွေထားခဲ့တဲ့မက်တမ်းမက်ရာတွေများမီးရှို့ပြစ်နေသလားမသိဘူးဟုတန်နေရနှင့်တွေးလိုက်မိသည်သို့တော်လည်းအနာကျွားပြီးဆက်ဆူခြင်းတော့မပြုဝေညာဘက်ရောက်တော့အခါမှထိုနေရာတို့တိတ်တဆိတ်သွားကမီးမလောက်မဲကြံတော့ဆာရွက်အပိုင်းအစများကိုမိမိအခန်းထဲသို့ယူလာပြီးကြည့်တော့အခါဓာတ်ပုံအချို့နှင့်လရေဖြင့်ရေးထားသောဆာရွက်ထက်အချို့ကိုတွေ့ရသည်။ဆာရွက်မှာသတင်းစာဆက်ကူကဲ့သို့ဆာရွက်မျိုးဖြစ်ပြီးထိုဆာရွက်ပေါ်မှာအပြာရောင်မင်းဖြင့်ရေးထားသလိုသည်။ကာလကြာပြီးဖြစ်သောကြောင့်မင်းများမှာမီးမိန်လျက်ရှိနေပြီး၎င်းတစ်စကြံသောဆာရွက်အပိုင်းအစများပေါ်မှဆက်လုံးများကိုဖက်၍ဆက်ဆက်တွေးတောကြည့်တော့အခါဒေါ်မင်းစာပြောခဲ့သည့်တူဖခင်ဦးမင်းအောင်ရေးထားခဲ့သောမှတ်တမ်းများဖြစ်မိဟုခန့်မှန်းရလေသည်။အချို့ဆာရွက်များမှာတပိုင်းတစအတော်ပင်ကြံနေသဖြင့်အတိပဲဖော်ရရသည်ဆာတချို့တွင်တာပိန်မြေရိုးတွင်တွေ့ခဲ့ရသည့်ထင်ရှားသည့်အမတ်အသားများခရီးစဉ်များမြေကံမှလမ်းမြင်ရသည့်ကြောက်တောင်အကြောင်းကျစ်တဖြူအကြောင်းဂူကြီးထဲမှထူးဆန်းသောရုပ်ထုနှင့်အနီရောင်အလုံးကြီးအကြောင်းနှင့်သီရိဆန္ဒဒေဝီအမိများကိုပါတွေ့ရသဖြင့်ထိုကြံတော်အပိုင်းချများကိုတယိုတသိသိမ့်နေစဉ်ဆာရွက်ထက်များကြားမှဒေါင်ဇွန်လေးသာမီးလောင်နေသောဓာတ်ပုံတစ်ပုံထွက်ကြလာသဖြင့်ကောက်ယူ၍ကြီးလိုက်သောအခါအမျိုးသားတဦးနှင့်လွန်စွာမှချောမောလပ်ပါသည့်အမျိုးသမီးတဦးတို့ရှင်တွဲ၍ရိုက်ထားသောပုံဖြစ်သည်ကိုတွေ့ရသည်။ဓာတ်ပုံမှာမှန်ပေါင်းတွင်းသားပြီးသားဖြစ်၏။ကြော်စွတ်စိတ်ထဲမှာဒါကအဖေနဲ့အမေရဲ့ပုံမင်းဖြစ်ရမယ်ဟုမှတ်ချက်ချလိသည်။အဘယ်ကြောင့်ဆိုတော့ဓာတ်ပုံထဲမှာအမျိုးသမီး၏မျက်နှာမှာသူ့မျက်နှာနှင့်ချွတ်ချွတ်နီးပါးတူနေသောကြောင့်ဖြစ်သည်။ဒီမိမအတော်ရုပ်မှာပါလား။ငါမိဘတွေထားခဲ့တဲ့မှတ်တမ်းမှတ်ရာတွေကိုအားလုံးလက်ဆဖျောက်ပစ်နေတယ်။ဘာပဲပြောပြောငါဒီအိမ်ကြီးမှာဆက်မနေပဲအချားရွှေ့နေရင်ပိုကောင်းမယ်ဟုတယောက်တည်းဆုံးဖြတ်ချက်ချလိုက်သည်ထိုစိတ်ကူးရသည်နှင့်တင်မောင်လွင်နှင့်တိုင်ပင်ကြည့်တော့အခါတင်မောင်လွင်ကဝမ်းသာအားရအမှုအရာဖြင့်ဒီလိုလုပ်ပါလားမင်းအဲ့ဒီမှာမနေချင်ရင်ငါအိမ်မှာလိုက်နေပါလားအိမ်မှာလည်းလူများများရှိတာမှမဟုတ်တာမင်းလာနေမယ်ဆိုရင်ငါမိဘတွေကငါနဲ့အဖော်ရလို့တဘောကျကြပါပါဘယ်နဲ့လဲဟုပြောသည်မင်းစီရနာဟုငါလေးစားပါတယ်တကင်ချင်းဒါပေမဲ့အဲ့ဒီလိုမင်းတို့အိမ်မှာလိုက်နေရင်အကိုကြီးကငါအပေါ်မှာအထင်လွဲတဲ့ထက်ပူလွဲသွားလိမ့်မယ်။ဒါဖြင့်မင်းကဘလို့လှုပ်ချင်လို့လဲ။ငါအဆောင်ရအောင်ရှောက်မယ်။အဆောင်ရရင်ကြောင်းစေးရအောင်တစ်ဖက်တလန်းကရတဲ့အလုပ်ထွက်လုပ်မယ်။မကောင်းဘူးလား။အေးဒီလိုလဲကောင်းတာပါပဲ။ဒါပေမဲ့အပြင်မှာထွက်နေမယ်ဆိုတဲ့အစီအစဉ်ကိုတော့သူတို့လင်မယားလုံးဝမသိစေနဲ့တကယ်ချင်း။သူတို့သိသွားရင်မင်းကိုအနှောက်အယှက်ပေးချင်ပေးနိုင်တယ်။စိတ်ချပါသူတင်မောင်လွင်နဲ့တွေ့ပြီးအိမ်ပြန်သွားတော့အခါဧကန်တွင်ဥကြုံတွန်းတို့လင်မယားနှစ်ယောက်ကိုတွေ့ရသည်သူ့ကိုမြင်တော့အခါဥကြုံတွန်းကပြုံးရွှင်သောမျက်နှာဖြင့်လမ်းခေါ်လေသည်လာပါဦးညီလေးရညီမထိုင်ပါဦးအကိုကြီးလည်းအခုတလောအလုပ်တွေရှုပ်နေတာနဲ့မင်းနဲ့ကိုအေးအေးဆေးဆေးမတွေ့ရဘူးဟုဆိုတဲ့ဖြင့်ကြော်စွာကမလက်မကန်းရှိထိုင်ကုန်တွင်ဝင်ထိုင်လေသည်ဘယ်ကပြန်လာတာလဲညီလေးအပြင်ကပြန်လာတာပါအကိုကြီးမင်းစာမွေးအောင်တဲ့အကြောင်းကိုမင်းအမကြီးကပြောပြတယ်ဂုံထူးတွေအများကြီးပဲဆိုဟုတ်ပါတယ်။ဒါဖြင့်မင်းစီတက်ကလို့တက်ဖို့အမတ်မိမှာပေါ့။ဟုတ်ကဲ့မိပါတယ်။ဒါဖြင့်မင်းဘယ်လိုလုပ်ဖို့အစီအစဉ်ရှိသလဲ။ကျွန်တော်စီတက်ကလို့တက်ဖြစ်အောင်တက်မှာပါ။ဟင်ဒီလိုဆိုရင်ဈေးစကားတွေအများကြီးကုန်မှာပေါ့။ဒီအတွက်လည်းမပူပါနဲ့အကိုကြီး။ကျွန်တော်စီကျွန်တော်ဖာလာကျူးစားရှာပြီးတက်မှာပါ။ဟင်ထိုစကားကြောင့်ဦးကျော်တို့မှာအနှဲငယ်အံ့ဩသွားဟန်ရှိလေသည်။မင်းကဘာလုပ်တွေများလုပ်ဖို့စိတ်ကူရလို့လဲ။ပစံရဖို့ဆိုရင်ရိုးရိုးသားသားလှုပ်ရတဲ့အလုံမှန်တဲ့များအားလုံးလှုပ်ပါပါထိုစကားကြားတော့အခါတိမ်ကြီးကငါ့ပေါင်ရဲ့မမကြီးတို့ကတသက်လုံးဂုံနဲ့ drum နဲ့နေခဲ့ကြတာပါကွယ်ဆွေမျိုးအတိုင်းဝိုင်းတွေဂုံပြတ်အောင်တော့မလုပ်ပါနဲ့ကွယ်ဟုတောင်းပန်တလူလူနဲ့ဤတက်တဲ့စကားဆိုသည်လောကကြီးမှာကိုဘွားတက်လန်းရှာတဲ့အခါမှာရိုးရိုးသားသားလှုပ်ရတဲ့အလုံမှန်တဲ့များဘယ်အလုံမျိုးမှရှက်စရာမဟုတ်ပါဘူးဒီအတွက်ဂုံပြတ်စရာလည်းမရှိပါဘူးထိုစကားကြောင့်ဦးကျော်တွင်ရောတိမ်ကြီးပါမျက်နှာအနှင်းငယ်ပြတ်သွားကြလေသည်။ဩငါကြီးကအရွယ်ကလေးရလာတော့ကိုအားကိုကိုးကျင်တဲ့စိတ်ကလေးဝင်လာပြီပဲကို။ကောင်းပါလေ။ယောက်ျားဆိုတာအဲ့ဒီစိတ်တက်မျိုးရှိတော့တိုးတက်နိုင်တာဗော။ဒါထက်အခုညီလေးအသက်ဘယ်လောက်ရှိပြီလဲ။19နှစ်ပြည့်ပြီပါပြီ။
อ๋อเมียนาวนั่นเสียพี่เรามาอู้กูยี่รู้ว่าเมียสีเอามาสู้รอเมียงกูกลีเวเอาไม่หนีได้กูไปแบบพี่เมียมาแค่แค่สีเดียวสวยเนาะกูยี่รู้เอามาอีรู้กูเปล่าดูกันเมียกูยี่เอามาอีรู้สวยเลยเขาเดอพี่เอามาอีรู้สวยเลยมาบุกเอ๋แค่จ้าจ้างั้นยี่เลือดเสียชีตอนเราไปอยู่เนาะหูเปล่าทุกพี่จ้าจ้าเลยไม่มีขันเสียลากันดีขันนั้นเนี่ยเดียวแต่ไม่มีพี่สีมียาวเต็งสีเชลเลนี่มา สาวจ้าเรามาเนี่ยทารอดับบลูนี่ดับบลูทัชจ้าลาดับเพี้ยเขาอยู่เวจีลายาแล้วเขาอีมีว่านับไปดับบลูเช่นนี้ดีกว่าตัวยาดับเพี้ยเขาอีไม่ใช่จะเว็บออกมาเท่านั้นเลยบีแล้วเอาชีก้าอภินันเอ็มีตายบัวอุตากูรันชูทาวมุสงเชชชาวิบาวีเราบีมีว่านับไปมิวยูกงเตคารีโกพอทุกที่ในมูลเลต้ามาตาวันชิบาร์เลยดีตาวันนี้เราเชื่อเพียงสาวยาปามเอลูอภินันเอ็มีรู้ว่าตากรีบีบาร์เลย อภิเอมิโร่ยาวยาบัวกับเจนนายมาซีหูเปล่ากับกรอไลดีทุกเช้าหนุ่มตุ้มยาวมาเมียยิ่งจะชูมาเจ้ามีบริจาคด้วยหรือไม่ทุกอย่างก็จะเอาตัวทุกชาร์ลเอ็มเมดคุกุมีมาเลยดีเอ็มเมดเทมาชิกเกะนั่งวันนั้นซานเน่ลาบาร์ร์มีดมีตะอุโกตุยาเลยดีทุกมีดมีมาบุลาตุยาเซงาเพียงยูทูยิปเชดอเลจีเนียมาเป็นทุกพี่แต่เวลาหรือไม่ทุกมีดมีลาวาบอร์เรนเปรมยาเกลูนี่เอร์ร์ลงจีตะลงหัวเต็นท่าเลยดี ทุกอย่างทุกอีมีนามาแต่พวกเนรุนทุกอย่างเราเราเห็นมีว่ามีนาเนี่ยชุดส่วนนี้ว่าตัวเราเองดีทุกมีรู้มีดีก็มีรอมีรอว่าพวกเราเรียนตัวเสียเดียวไปที่เราสวยเรามีรอเรียนตามวันนี้กูเจ็บปวดสั่งยาเลยไหมที่ที่ริกิฮะเอ็งจีฮะมีรอปัญสายเนี่ยเอ็งจีไปตัวเราจีรุเชงกูเปลี่ยนมาบีมาแต่ยาตีไปท้าไปไหมจ้าชีมาตีเมียได้หมูแต่ในใจเองตัวเราเสียดานตัวเราเปลี่ยนมีอาชูไปเลยไหม แต่ไม่แม้คุณล้อเล่นมาหรอกมีหรอที่เอ็งยิ้มมาสั่นยิ้มอันนี้ชี้ยามุแต่ชาตินี้กูช่วยเปล่าหนีวะเฮ้ยจะรอสิเทมาอ๋อตัวมีเลยดีอภัยเจ้าสู้รอทุกสิ่งมาไม่จำมีอาการเทพพยันสิ่งนั้นรอสิ่งพิจารณาไม่นับวิมีหรอนี่เนี่ยบ้านเราดูยังสิ่งมีเสร็จตามวันคู่กูทันสั่งยิ้มจำไม่ได้เลยถูกกันแต่ช้ามาหกบ้านเราอยู่ทุกสิ่งรอจะได้ผิวดาวนุแต่เข้าลากาบ้านเราตัวทารอเยอะระดับพิเศษชั่วกู ชาพุยยูสาวมาลีปีนี้บัวรอยยูทูจีอาพิเศษยังพิเศษเปียบาลีเป็นเจ้าสุราทูยูทูจีชินิดอยู่บัวรอมาทูยูทูจีอาสวยและมุ่งเพียงอินียาได้มาเป็นเนียบาดีบัวรอยวุ่นยามาอาชาลุเลียเนียรุทักขวาตัวคุณไม่ยากดีวะยานาพิสิมยาชาพุยยาชิวะกะบัวรอรุสวยรอมยูรอมยากุยิจุยกามุกุรุมยาพิโลกะเนียดันเปียวิบาลีหุมาจ้าพิโลกะบิโกมุยเกลุวิวาพิโลกะตัวลีรอดี ทุกเอ็มเจ้าโจ้จ้าเลยเอ็มเปียโนยามาอาทิตย์ละนู่นละรอดีเอ็มเปียโนยามาดูแลรอค่ะโจ้จ้ามาทุ่งเสนาเอ็มเจ้าหัวเปลี่ยนเลยเส้นสายกันแต่ดอกพี่ในมีดีบ้านเราสุดเลยมีดมีดีเยอะกะงามีเขียนเยอะยี่เนี่ยดอกดูแลไม่ได้ที่เราส่วนดีมีดมีดีฮะอภัยมาแต่เนี่ยมาปาร์เลยที่ริสนาดีวิสุเลยมีดมีดีแบบเชี่ยไหมบ้าแบบพี่ดีเอ็มเจ้าเทมาปาร์เลยเจ้าอย่ารีว่ารอมาตรวจทุ่งเสนาแม่แม่หูมีสิ่งไม่ก้าเส้นสายน
lì chù nà lù lù, mùi tù nà lù lù a tàm yù pì dì. Chò zò mè lù wù mè mè sì pùn jì lì dò, tù gàu yè mè xì sà ù mè tà rò. Sà bùè bò mà, nè ngè lù xà nì rò a yà wù tù tà kù gò, dì bù mì lì dì. A mò nè mà pì lì ngà zà, tù lù yà nì rò a yà zì mà, hì bù rà gè rù yè yè nì nì rò mè lù nè lù wù mè lì yà dì pì, chò zò yè nè mà tì kè nè pì tò mì dì. Tù nè lè dà gà kwa xì sà ù sà bùè bò mà, mùi sù rà gàu xì nì bì. ဝူရဝါရှိနေတော့အလင်းရောင်ကြောင့်အနေငယ်ရင်းထိုးနေတော့မွေဤပပြင်းကိုလည်းမြင်နေရသည်သူမလုံဝန်တော့ဘီယခုမှအချင်းချက်ချင်းနေဖြစ်တော်သည်သူကရင်ချတာတော့ဝဲပံမှာနေရနာရှိတော့ကြောင့်ဘလို့မှထွက်မရဘီရပံမှာဆာရေးစပွဲရှိပြီးထိုးစပွဲပေါ်မှာမွေရအစဉ်သင့်ရှိနေသည်သူတစ်ချက်လောက်တာနဲ့ပေါက်မှတည်ကြသည်ဘလို့လောက်ရပါမလဲဟုစဉ်းစားနေစဉ်စပွဲပေါ်မှာမွေလှောက်ရှားမှုကြောင့်ထင်သည် သူကောင်းရင်မှထောင်သားတော့ဓာတ်ပုံမှာသူရင်ဘက်ဘော်တို့လဲကြလာသည်ထိုအခိုက်မှာပင်ဓာတ်ပုံကြီးလှောက်ရှားမှုကြောင့်မွေကလည်းသူရင်ဘက်ဘော်တို့ဝီးကနေပေါက်ချလိုက်သည်ကျော်စွာစိတ်ထဲမှာဒီတစ်ခါတော့သွားပြီဟုထင်မှတ်ကယင်ထဲမှာအီးကနေဖြစ်သွားသည်ဒါပေမဲ့ကျော်စွာကံကောင်းပါသည်ပေါက်ချလိုက်တော့မွေစိုးကြီးအဆွေနှချောင်းမှာသူရင်ဘက်ကိုမပေါက်မိပဲမောင်းကြလာတော့ဓာတ်ပုံကြီးကျောဘက်မှာဂတ်တူပ
ော့ဝေကစပွဲအောက်ရောက်သွားပြီး
ดับเบิลเนี่ยส่วนเชิงมีเลียดตาเนี่ยตัวเลยเนี่ยจอจ้าก็ขันดาวมาเท่านั้นเราจะเสียสิ่งอื่นยังแต่ไหนดีแต่สิ่งที่เชิงทุกแต่ไม่จะเอาที่นี่อพอร์ตมาไอจ้ารู้จักเราเนี่ยตั้งยี่รู้อพยพลอยยาวหลายจัดดีบ้าพี่จ้าเลยจอจ้าบ้าพี่จ้าเลยจันทร์เราขันเนี่ยมวยเวรหรือวะมีหัวไก่มีตัวดีไรยังอุจจาระเราได้ยินมีไรดีจันทร์เรามีบารุกเกลัยหรือจันทร์เราหัวเราไม่ไก่มีบาบูเฮ้เป๊ะ ปลุกย้อนไหลได้เลยเมียมีบารุกาตีตัวน่ะจ้าวิเวปลุกลากเกล่าเลยจอจ้าพ่อมาไม่เจอเวมวยส่วนพี่เชื่อมีนี่รอดับบุญเลี้ยวเชื่ออยู่วิอุจจาระพยาไหลดีเฮ้เมียตีดับบุญกูเบียร์ยาละเลยเช่นเราก็ไม่ปงเนี่ยก็ยาละนี่จะมาโอ้ตีดับบุญเนี่ยเนี่ยก็ไม่มีบารุกลูกไม่เอาไปดูย้อนละเลยไปดูมาไม่เจอเลยจะน้องยืนเนี่ยก็ตีนี่ละเว้ยเอ้ทำไมไม่ คุณลองเสียมาหรอดูเรื่องเบียร์เนี่ยเขาเว้ยมีว่าลูกสาวชาวนี่ได้สูรอดูกูรอจีจูมาแกนเต็มหัวกว่าจะเอาที่เยี่ยวนั่นเองที่สาวชาวปีกี่ราหูรอจีจูเต็มมาเลยจะเอาแต่นี่ใจเอริจีจูเรื่องกูเปลี่ยนเสบ้าไหมหูเปลี่ยนอะไรจ้ะค่ะอุจจาระเนี่ยแต่ยี่รู้มาแต่ยังไม่น่าแต่ยังจีบีป้ามาเสบไม่เปลี่ยนจ้าเราเว้ยแค่เนี่ยมาเปลี่ยนทัวร์ตัวจ้าดีแต่ยี่มาจ้าจ้าอีมีว่าหน้าบ้าจ้าจ้าอูมวยอันเนี่ยมาลองเกล
ထို့တော့အလင်းစလုအပြင်တို့ပြန်ထွက်လိုက်တော့အခါစောစောကအခန်းဝအနီးတွင်ကျော်စွာချတော့မွေတီးကြီးကိုနင်းမိပြီသူခြေထောက်ကိုပတ်ထားတယ်လို့ရှိနေတော့သည်အမလီကိုကိုလောက်ပါအောင်မွေတီးတင်းကြီးခြေထောက်မှာပတ်နေပြီလောက်ပါအောင်ဟုအလန်တကြားဖြင့်ငဲရန်ပေါင်းအော်လီတော့သည်ဘေးမှလည်းဘေးမှလည်းဦးကျော်တော်ကကြီးလိုက်တော့အခါမွေမှာတက်ရှိမွေတော်ပတ်ထားတကယ်လို့ရှိရာခက်ခက်ခဲခဲဖဲပြစ်လိုက်ရသည်ပြီးရင်လင်မ
bibi akan nema mui teji ku awiru raga subi layadi. Turau sosoga dapu liu sebuah baru pihak tahu lagi bila uci ga sekolah di. Apa ini ame bila surah luku lay ni mah mesti naya nau awiru ni mida dana sosial pina ni surah tayong jiwabi. Apa ame lu ya mida daya ni cizu liu tanggro warai hu tuye nau liram si pioga tamanggro lay liu di. จ้าวสาวสีตะกรุสะตะนายะอสังชอกทาจินเนี่ยอลุกายตะคูโลยันจูซานี่มุเปียวอูจ่อจนเนี่ยตังยีโรไม่เยี่ยมมีอ๋อปิปิซองยะเลดีละกาวตะลูอะดออกุญญีเปียวอูดอตะเกจิ้มผิดดูเต็มมองลือกะอะซะซะยะยะอกุญญีไปเลดีอะมันดอเต็มมองลือมาจ่อซั่วสีโรมะจาคณะลานี่รออะจ้าวมาตะจาวกะจ่อซั่วอะปอมานี่อกุอิหิบะมาคิมเมนต้วยตามุชีเนดีกะตะจาวเนี่ยอะชาอะจาวตะคูมาจ่อซั่วอี้นี่มาผิดดูปั้นอี้ผู่โกเจ่ยยตะบอจานี่รอจองผิดดี จ้าวจ้าวอันนี้เนี่ยทูเจ้าโมเย็นมีรอเลยตะเกียงบักก็รอละกาวนี่มาผิดดูบักก็รอละกาวตะซงตะยาวินยอกสั่วผ่มุไม่ผิดเวะไม่ติหันซองดีแกดิปั้นอีผู่ก็รออยวยเงยดีรอจอกอฉิเยกฤษยาหูใต้ปีใส่ဝင်ซาหันไม่ศีลาดีบิตะคู่รอฉิดีตะเกียงรอปั้นอีผู่มาอู้จ่อโนเนี่ยตังอีโรมามวยทารอจอกจ้าวจวานนี่ก็บ่ามาบ่ต่อเสร็จบิโตจอกจ้าวจวามาปั้นอีผู่อยวยยะลารอคาอะซะซะยายาตะรีผิดณียะบิดิ ပိုင်းဖြူအနေနဲ့ကတော့တိုင်ထဲမှာမောင်နှမအရင်အချပမာနေထိုင်လာခဲ့တော့ကြောင့်သူမအနေနဲ့မောင်နှမအရင်ပမာယင်းနီနီဆက်ဆက်မြဲဆက်ဆက်လီသည်တိုင်ထဲမှာတယောက်တည်းရှိနေစဉ်ကျော်စွာအခန်းထဲလိုလစ်ကနေရောက်လာကသူမမသိနားမလဲတော့ចောင်းတင်ကန်းဆောင်ပြားကိုလာမေးသည့်အခါမင်းတခါတည်းလဲသူမအလိုရှိတော့အចောင်းရများကိုပူဇာသည့်အခါပူဇာနဲ့ငယ်စဉ်ကလေးကပြုမူနေထိုင်လျက်ရှိသည်ကျော်စွာကတော့အကိုတယောက်ကဲ့သို့
lain, kuku labi apa mabo? Tuh zau bayi pihwa tim je nabi. Kuku ada kuma senlu bi labi ni bi babi. Ni malah ini le dilu lani jaha. Bapian sena malu, kuku kene lara babi le. Mahu le ni malah. Aku ni malah ini lo kali mahu dahu. Ayuh kali ya labi mahu lah. Mengli sura ayuh ya lain ni tan senja le ni malah. Pane kuku wa aku sejauh na pido mabu. Ni malah aku siayi lian le pion ni lala. ที่เดิมผมอยู่เนี่ยพี่เราไม่เข้าบ้านกูเองกูก็ว่าที่มาเลี้ยงก้าวสิเชื่อสิ่งที่นั่นสมบัติว่าโอ้ไม่ยากบ้างที่เดิมเราพี่จีมาบ้านนั้นเดียวเท่าไหร่นะที่มาเลี้ยงเราคุกคุกย้อนตัวไปในบ้านวูไปอยู่ว่าเงี้ยสิ่งเรื่องตัวเดียวตัวมีหมดนี่อะไรกันที่สุดทุกนายนาบีดีเจ้าสาวไปรู้เว็บเบี้ยวเบี้ยวไปรู้เป็นสมบัติสมบัติตัวบ้านเราอยากเห็นอะไร
ลุลละละเบนีเมียไรนีดีอูจอโรเนตัยยีโรอะเลอะเฉยยะเลกะซาไวโรยောက်นีจาดีโมตะบี้ผิดดีโกเบเล่บจีนายะทะเพ่บายีผู่มาลุลละฉินไดลุลละนีโยมะกะจอซ้อโอเลยะเข็งอะแทปูยิปุตี้ปุตะลุกกาล้วยซูซูลาดีรอดีจารอจอซ้อเมเลเซ่มะชีจินรอเบอีผู่งาเนกโกเปียวอะอะเฉิงมะเน้รอวูกาชีละคันเนกโกอะเฉิงมะชีอะเฉิงชีมะลาวะเนมาท้าเยเนบาผิดลุคระคระลาดีราเล ကိုကိုကလည်းဒါဟုတ်ပဲအပြစ်ပြောနေတော့တာပဲအိမ်ပေါ်မှာလည်းဘာမှမရှိဘူးအရင်ကလိုအဖအုထုံးအုံတို့ဒေါ်မင်းစာတို့အဖော်ရှိရင်လည်းတော်သေးတာပေါ့အခုတော့အိမ်ပေါ်မှာဘာမှမရှိလို့ကိုကိုကိုလာပြီးအဖော်လုပ်ရတာဒါဟုတ်ပဲအပြစ်ပြောနေတော့တာပဲကိုကိုကအပြစ်ပြောချင်လို့ပြောရတာမဟုတ်ဘူးညီမလေးဟာတကယ်တော့ညီမလေးနဲ့ကိုကိုဟာဘာမှတွေးတာတော်ဆက်ကြတာမဟုတ်ဘူးဆိုတာပတ်ဝန်းကျင်ကသိကြတ
ye wen de la di. Yen na wama le wan de di a ye yao miya chit nyu nan twa li do di. Kuko ni ma li ye a bo ma di lu de bo ta miu shi da te bi wan de la be. Ni ma li ga ro kuko a bo ma a ku a yin diyao lu kim en dre da ni mi ya ba. Kuko ma chai bu so yen ni ma li pe ro ma kuko zi wu ma la ro ba wu hu piyo su ga miya na wu la wa pi o ye ngu jui ga di no piyan twa twa li do di. Dilo su biya ro jo zwa ba pa yi piu da se mi kao pi ka cha ye ke li di. ตัวเฉยบ้านซะอยู่ไปอีผู่ก็ไม่ด้อยอ่ะเหรอยะคินก็ตุ๊สีก็ไม่จาไม่จาลาลิชื่อเหรอเลยยะคู่เหรอลงว่าบลาเหรอพี่โทก็ตุ๊สีตะตาก็อเทล้วยทวบีหุ้ยไปดิเพชจ้อซวบ้าปูล้วยใส่ไม่กองเพียอย่างดิโทเยเปียอ้วยมาเวอ่าวโตชื่อเปียงดิเยคุ้ยปิ๊ดจ่ายยามีผิดดอกจ้ะมีมีปิ๊ดซีเลเปียโหทุบโปตึ้งซีก็ไปอีผู่ก็ดุ๊ษะโพไล่ชายามอย่างดิดาวซุบเปเนียบ้าชาไม่ด้อยหรอวะตุบ้าคันตุตวากะตะกาข่าวอย่างดิไ
ดีมาซาเจดีเลยเปลี่ยนใจชีเปลี่ยงก็เปลี่ยนมาบ่ฮู้ดีมาเลยยี่จีเลยกิจจะเปลี่ยนใจชีลูกขณะนี้ทักเก็บเอาทุกข์ด้วยมาเสียใจจังหวะเด็กก็บ้าบ้าตัวเราบ่ฮู้ไอ้มาเลยไม่รู้ว่าไม่ชีวูเปลี่ยนใจชีเพื่อไปรูปยาลาบ้าลาบอยู่บ้าทุกสังเกตเราค่ะเจ้าจ้าเย็นเลยบ้าสิบก้าวพิจารณาบีดีอ๋อดีมาเลยงั้นเสียใจว่าเธอรวยดีบ้าอยู่ลาหูด้วยบีก้าข้างว่าบ้าเล็บยาลาเลยดี นอกจากนี้เรื่องไอ้ยาเล็กๆตีไอ้ตัวเล็กๆแค่ไหนมาทั้งหลายเราเจ้าจ้าหูจีบีเลี้ยงยาเดียวสโลว์ได้ดอกพิจิตรจดีเอ๊ะถ้าก็เบ็ดตัวมาบุถ้าเกิดปูนี่เนี่ยทั้งหลายเลยหูหูเจ้าหนูก็เบ็ดดีจะโดนสาวดีกว่ายาหรือสาวบาปยาวดีเราไม่กุยอ๋อก็เบาเย่ไอ้มาดียาเนี่ยสาวก็ปูเก้ามาบุลาดีใจมาโอ้เบี้ยงาสิตะกรุดตะกุยยาเนี่ยสุรอ่ะแม่เดียละแม่เดียละแม่เดียมาวะแม่บ้าจี อเมริกาสุรบยาอุกลาบามาสีลาวที่อันนี้แต่ยังไม่มีความรู้ละคิดไปแล้วก็เดี๋ยวอุกลาบามาสุราเพราะว่าอุยระเป็นคนแต่ยังใช้บุกเอาหาบุยาพี่ตามยืนดีสาวเดียวอารมณ์ซีเซบิดาพี่เดียวสาวก็ไม่ได้ดอกไม่มาอีแต่เราไม่ได้บอกว่าเกย์ไม่มาอีหรอกกูตุยได้ไหมสิ่งที่กูจะเอาได้ยังสิ่งเดียวกูอยู่ไม่เจ้าก็สิ่งเดียวไม่ก็จะชอบยาวดีไปสุราเลยไม่ได้บอกว่าเกย์หูก็ต้องรีเดียพี่เบี้ยดี อุจจาระนี่จะมาเอากันยังดูกับพี่กูตัวยี่ตายลูกสาวสาวปาเลียเนี่ยมีกันดูเนี่ยจะดูไม่ได้เลยนะพระเจ้าเลยกูจะโดนเลยเหยียบเอาลาวิสุโรกูจะเดี๋ยวตัวพี่กูดูข้าไปพิจารณาลูกว่ากูยิ่งถ้าเจ้าพี่มาตัวดีบ้าบ้าลูกจ้าลูกเราไม่กล้าบอกกูเองดูจ้าดูจะรู้ว่าสู้ลูกจะช้าตัวดีอะไรลูกเทียบพี่ดีบ้าเอาไปเจ้าจ้าบ้าว่าพี่มาเปลี่ยนรูปถูกกันตีกันมีกันดูสิกันพี่ตัวละล่ะเข้าไปเลยแต่พี่เปลี่ยนรูปพี่มาลาเราบัวเข้า
ပြန်လာပါပါ။ဟေးမင်းစကားဘယ်လိုအသိပဲလဲကွ။ပြန်လာတဲ့အချိန်ဆိုတာဘာကိုပြောတာလဲဟုတ်တေကြီးကနားမလဲဟန်ပြစ်ပေးလိုက်သည်။ပြန်လာတဲ့အချိန်ဆိုတာကျွန်တော်အသက် 20 ပြည့်တဲ့ဒီချမ်းကြီးဟာကျွန်တော်မိဘတွေပိုင်ဆိုင်တဲ့အိမ်တစ်ချပ်ပါ။ဟင်အကိုကြီးကကျွန်တော်မိဘများရဲ့ဝေးစားသားပါ။ကျွန်တော်မိဘတယောက်စလုံးဆုံးသွားကြတော့ကျွန်တော်အရွယ်မရောက်သေးလို့အကိုကြီးကခဏတာဝန်ယူစောင့်ရှောက်ပေးထားတာပါ။ကျွန်တော်အသက် 20 ပြည့်တဲ့ဒီမှာပြန်လွဲပြီးဖို့ရှိတဲ့ရည်စီပါစာချုပ်စာတမ်းတွေရှိပါတယ်။ဟင်ဟုတ်လားကိုကိုသူပြောတာတွေအမှန်လားဟေးဟုတ်တကယ်ကဦးကျ
Ujodoa Bama Mabiove, Major Zimia Town Lari Eti, and Jiga Jozau Chini Lady. Oh, Mia di Johnny, go Tini Babu. Dari Mio, but you Biora Jozua. General Titara Chava, we go ye. General, you are genuine Mabi, they look Pumma Biora. Get General Dorome, who Bioga. Mimi Amyao, you are happy and light in it, then you got. Me Adrian, the Inga Paris, you are the who, but then got all cheap and lambity. To the Gaza, Josaga may be on the chap, young lady. They get all the Ama, she did Pisiriga, General Pine Sign, Pisiri, Jibare. General Chidania, you don't go in Shibare. Tammy made General Badakuma, you madawa woo. A chain that look along with you, General Pianabame, who Bioga, Chanwaru, Senagedi. The Gawama, the Mounga, Gardens in it, Saint Din Sounding Lady. Gaboru, Pisimia, the Miroca. Now, when my corn and jar of Mimi, do she are up, be lar, bay pugu, lammy addy. Bay pugu, so kind, pat tie. Cugu, cugu. A total boring at Dagape, who do amnule, who a model of milady. Cugu, a sound piano, Roman Jimali. Eh, Dapin, the Injima, Manido, who are no? Josua, call him daddy. Papi lule, eh? Nimaniara, a pig me lune, same be lula. Tamamaho, Nimaligo, say so do lula, eh? Nimaligo, let's say so lo mahobau. A coiro, my hero nele, a sim di ware. Jawa, salman, doni raga. Cugo, do a bobby, a sim di lua. Dapin, dio bero, piala male, eh? Cugo say I won't pippy in piala game, eh? The game biorano, Dima cugo machine, Nimali di out a pinchangema di yella. Eva, cugo say I won't pitane. Nimali si go chen pian la game. Dima nimali lili mama ni no, jala. Bain piu a ngu meme miena li pian kao nyin bia di. Tu nao duen cho zwa le si me kao mpia ro le. Di mao duen kao bo te yu. Tu ni a ma mao tra ke za di. A to wui wui ni a yao ma le ji lai do a ka. Bain piu ma ni a ruen ye le ta ni. Le bia nou sa yin jian ni ke di go. Si me kao zwa le mien ya li di. Cho zwa e mo ma sin noa mi nao duen. Si ke yang chao cha a pia ya zo ma u cho ro min pia di. To say them, Mamma Jagin, Tiriki, engineer. Chianji ah, Banshin, a septet or Josua, Aptian Biaromigo, Tini Doja. Tumia, say Ganaman, Pinny, Jinsuga, Mamavi. Tonet the Sette, Longer on Nibon Nasejo Loga, Pipia Miale, Yakubin, Pipia Nidigeru, Pianle Mioni Midi. Toching out to Boama, Mamon Nevesi, Yagalima, Taman, to sing a Boapian, Nitayaro, Galapiti. The needle gang on Tomazwa, Ume on a trivi, the Natapin, Yangonu, Kolaga, Muizakedi. Do the Yangon Yamsa, Kalibo Arunga, Lima Yicha Shidumu. Ume onu Limiani of Salonga, Tayan Bama Chikajadi. Tojanga, Ujo Noale, Ume onua, Miba Yen the Pue, Batangedi. Ume our duo call you Muizayachi and Jama, Tojan T, Tarami Matonga Gero Jamchiti. European do that session in Kan Shidoka, Didi Sanama, Kumun Shibi. Jozo, we pala roddy. Toche ma sai, Jozon boile, a lep young pila yaroddy. Jozo yola, che ma sai, petamani yama, durianiaro, semi la yaroddy. Duzido, bonagero, chimyadi, Jozo zero, the pipi yaw dolly roddy. Di chagami, jono yenema, suit the chow up ship, bola gejim tea. Tozudi, agara, suit the jansuga, mamavi. Naha, da yema mahuda. Druangao, be chicharomle. Now be through by sign up, you see, you will. Along am yan, I know woo. Die in pit, Josua, go no yama. Do be the miaving, ah, yaroma. Mapibu, the nini do a jan to oma. To a jandy agarane, mystery as say to Bauyama, Polaro, Macaoni, a jan, see him pity. Joruni, Mulagabe, Muyunyan, who they appear, do e yonyan or say di, Hansamu alma, name you, Pioquen yama. Yaku mystery as say gap, yan let do so like dog car. The pan piano nota lajin pitori. Togang is in Downji Kalibuaga Sayu, Buzu Jimu or Jizu Mamma Taudove. Yoma or a chance he pit. Yoma, yes, I do a chance he would jelly lorry. The Nidoka Umeano Limea appeared truck and eatway. Lagono Sido Kao, dancing a pulo be the on it. Sapongo Puny, Bridge you would take a lipsy on Pieta like thee. Tao Mayimiwe Umea Kao Moundalidi. Gama truckers are Madidarole. Indian Bularoka, Bridge you are no Pietra Dolia. A shame maintain nine out of here. Gimbe Lama a trap. Damui Owani Nama, go name others in a time maybe. Ume on your TV Sanawa near Salon, the Son Vajalidi. Josoaro, Lumanti Dessa, you may have digima, Miva me Piarori. Joro and Nigaro, do ye a Jansi Aumian Validi?
อุ้มยาวเนี่ยที่สนารุไม่ชีรอค่ะและชีตาจีพี่ดอดูดีที่เกี่ยห่าเองจีเชียงจีเนี่ยเชียงยี่เกิดอ่ะมวยมียาวสักครั้งเวียกันนี่จึงยังจะแต่งงานอยู่เนี่ยแต่ที่ป้าสาวบัวรู้ยาวตัวลีรอดีทุกคนเขาเนี่ยได้ไว้มาแต่ไม่เชื่อมียาก็จอดูรู้งานอยู่เนี่ยแต่ที่ป้าสาวเดียวอ่ะมีพยานตัวทั้งงาจูซาจารีรอดีทุกเทม่ามาเทจีเปียเลเลวเวชีรอเต็งยี่ก็อารมณ์เปลี่ยนแบบมียาวจบเช้าก็จอดูรู้ยาวอยู่ในเกิดดี ทุกเช้าจอนุบัวมาวิจิตรอุตส่าห์พิจารณาเปลี่ยนชาวมอลลาปารอสันนิมยาเดียวกูว่ายาเด็ดเพี้ยหูไม่มีลิ้มไม่มีพิการอพยพอีพยพนี่รอดีรู้ไหมแม่กลีบว่าราชีดีรอจอซ้าอุเลยพูดเรื่องนี้กับพี่ชีเรื่องนี้หูไม่มาเทมเป็ดทารอจ้าอุทโอเนี่ยดอมเมนซารุก้าจุ้ยมวยพิจูเขียรีดีจอนุบัวมาอายุเกลี้ยงยาเมียนอเลเป็นคนบ่าวเพี้ยนี่ทันเขียชาดีอเมนอจอนุบัวมาเป็นกูอีเช่นชีดูเดียวมาหูเด็ดเพี้ย อุเมียนุเจียงเขารอซีเซอุสามยาหูมาเที่ยงได้นานแค่ไหนแต่ยี่อะไรไม่มาเลยเดียวพี่รอจ้าเชลเลจินัยเชลเลเกลีดีตัวรถตัดต่อเพียงตัวมะกงนอพี่ซีอุสามยาอยากสีดารีหูเที่ยงสิกาเลี้ยมยาเนี่ยเสียดูโกรุพี่เพื่อไว้มาเจ้าไว้แล้วก็จะไว้เมียนัยด่าเชิงโกลียาซีซีเลี้ยมยาซีเซอุสารุมาตั้งแต่เช้าโกลารอดีน้าสาวจุ้ยพี่ซีเมียโกรุเจียงยามียาหรอกค่ะตีริกีฮาเอ็นจีเนี่ยเชียงจีโกปาวนายยาวชายเป็นลีรอดี ทุกคนตัวนั้นอยู่นอกจากสิ่งจังจ้าซาดซองยาวหลายรอดีที่ที่เขาเองเนี่ยเชื่อว่าเนี่ยเรื่องคิดได้ในทางคุยปีนั้นเราอุจจาระเนี่ยโดดเองยิ่งตีได้ยังจังจ้าหลายทีอีที่ที่เขาเชื่อเนี่ยเอามาจะเอาอีกมือเดียวอุเมียเอาเนี่ยโดดที่สนารุอีผู้ว่ามีบ้าเสสเสปันสังเกตเราผู้ว่าบ้านพิสิมยาพิบดีทุกพิสิมยาหลังเขาเนี่ยไม่ใช่หรอกค่ะแต่วันนี้เราตัดชิดูมังจ้าจาระปันสังคุณสิบดีมังจ้าจาระแต่เนี่ยเสพที่เราเนี่ย อภิยาไปเลยเปล่าไม่เห็นอุเมียเนี่ยดอดดีสนารุก้าจะเอาอะไรอัดท้าเก็บพิบัติโต้เจ้าอีดีริกีฮาเชนเนี่ยเอามาเรื่องคิดแต่ในทางคุยพิวดาร์เราอุจจาระเนี่ยดอดเองยิ่งอันนี้เนี่ยพามามีมีดบอสนาเลียวสาวยาคุยไม่ใช่ปะอาเกย์วีมีมีดบอสนาดบอสเลียวสาวยาปะก้าแต่ยาอุบลียาเฮียยูมีพิจารณาจังจ้าอับปัดีอเมียยาบ้าอูแต่ยายงเจ้าชินิจิหูยพิบัติโต้เจ้าเนี่ยเราพยายามรักค่ะ อุจจาระเลี้ยงยาเนี่ยสลบมาเนี่ยเราพิมพ์ยาสั่งพิมพ์เช่าจารีรอดีอเมริกูจูเนบาวีดีลูกสาวยังไม่จ้างเงินมาตีเอ็นเนี่ยเชียงกูตู้กูเลยไปวีตีรีโรก้าเอ็นบอกว่าเซมิยาโรมาบ่เนาะไปลูกพี่กูน่าเล็กกูงานเลยไม่ตีวูอภิรูปมันตีเก่งอ่ะจ้าจ้าจ้าเลยไปด่าพี่มาบ่ดีลูกสาวยังนั่งแต่เราโกนเนี่ยทรานเนี่ยนี่ล่ะล่ะเชื่อตะเกียจูเนี่ยพี่กูโนมาเว่เจียนซ่ามาโอ้กูกูเย่ อุจจาระมาเป็นลูกยามันไม่ได้เอาเจียนยาขันนี่รอดีดีลูกเล่าปะละกูกูเป็นลูกเลยจ้าจ้าเนี่ยกูกูเนี่ยพามาตุยตามมาโดนเสบุมหัวละเฮ้ยดีลูกจ้าเองก็พามีเหล่าตากองชาเนี่ยสุดเลยสกปรกตายไม่เลวอย่างชิดาวตัวเนี่ยเนี่ยดีลูกแต่ลูกดูข่ายเอาใจเลยไหมดีลูกเป็นลูกเล่าอะไรพามามาแค่บุตัวไม่ใช่รอยดีพี่สิรุยอารมณ์กูกูเดียวเทปันใส่ยามาลีดีลูกดูกูเชื่อใจเลยอย่างชิดาวโต้โต้จ้า พ่อมาไม่ใช่นางเสียไม่ใช่วูตัวก็เล็กเขาเทียยี่เว่ใช่ไม่ยืดจนเราตัวเมาดูเมาเล่าลุยอะไรกูก็มาช่วยเสียนั่นแหละไม่ใช่เลยแต่หลังอ่ะลูกเขาเนี่ยบอกว่าเนี่ยดีเองที่บอกมาสั่นในตัวมันละนอกจากหลังอ่ะชีนี่เปียบอกว่าเนี่ยหลังพี่มาเสียมันลาพี่ดีลูกเราไม่ได้ไหนมาวูไปลูกเราอยากมาเลี้ยงสุราละเจียมพี่ว่าดีลูกส่วนใหญ่ตีเจียมพี่เนี่ยได้หน้าลูกพี่รอหูตีเงียตัวมาจูดเนี่ยเจียมสีร้อนเจียมสีมียาพี่อยากเลี้ยดี แล้วเขาโน้เจียนซีมาใส่เปียโนมือจูดเขาชาพุยท่าก้าจ้าจ้าอีเปียโนร้องเช่นนี้เขาเห็นป่ะมาเต็มไปเลยเช่นพี่ดีดูสิกามูแล้วเขาโน้เจียนซีมามาเอาเงินเงี้ยบีจ้าจ้ามากันเขาท่ามาจ้าพี่แต่บีอันนี้มาดมยาวตัวเขาบีดีอุจจาระโน้เลี้ยมยามาเอาที่เจียนซีบุญยังคุยยี่ไม่ยาวบีไปยังสู้รอจ้าจ้ามาแล้วเขาโน้เจียนซีมียาวยี่ไม่ตัวหันพี่โบราณสาวโน้เปียงช่วยตัวเราจ้าพี่ดีดูรอเลยอุจจาระโน้เลี้ยมช่วยดีบี คุยยาดีเนี่ยไม่มีอาจารย์สิ่งก็เข้าในพ่อกาเอาเมียเอาลูกมีหัวตัวโตเจียนซาเลียชินีดีแต่ยามวันอุจจาระเอพยอนี้จริงตุสียาดูเตยส่งน้าบีพี่ต่ออุเมียเอายาวหลายดีอุเมียเอาตัวกูจีก้ามีหัวตาหน้าบีกันลูกเส้นเส้นเย่บัวก้าเช่นอะไรบัวยาเอางาลูกบีกันเลยแต่ไม่แม่เมียจีจูเตยสาวกูมาไม่เท่าไปงาลูกเย่บ่าวยุ่งมาเยสักกันเลยอะคุณเลี้ยงงาลูกเย่ตาลีกูยุ่งมาเยสักเลยอาจารย์เนี่ยตะพูเจียนสินีบีมี แต่แม่เมนตุกโลงว่าตลุมยาเอางารุกะเมียกากวยปีนี่เดือดสุดาเมนติทาบา
Now we may Jesus in the air, Boma. Julon get a aguru canyon, tankambu, canyaleum, who Josuga, a matema, tuyaro, who may our yodrima, the pivin and moa, piaque, dolidori. Ujonone, apioniama, tailand, chowions of him, nula lidori. Papita le gugu, papita le. Then you are land nula be, land the jam, me like thee. Gugu, a masuri, money, eh? Belo a masuri, eh? Ujonoa, do ye a mat jamu, piopia like thee? Oh, Dagaro Gugu say dema di Jauni Sinza Nilu Pimaba. Who the Lovaro canema treat it? Madame Sayo Tatuine, Dabonui, then ye misho be like the day. Egama, Chaitar, Dabonui let the Boma Machido Babu, who Pioga, then ye ye the quack Kayulaga, Ujodomo Billy. Ujodonga ye quite dema ye will more thou like be. A good law babshin in the Madibu. Digonly a drone, the Gugu Pimaji, Tinny there, who Biodi. A good Josua, Bema Nidale. See the girl nigger, some mabo. Jonesy yaw below lonely the relay. A so ya yet, top and gile yare look the rinjare. When I buy so in the rinza like bony day. Ella, queen ye bebo, cuckoo ye. Do a bean to a larry a chama. Now gunny like be a pier shinna him a bibula. Do me very long a cuckoo below shing at the lay. Garnet shing at a war. A cool leg garnet shinna ye a lily war. D. Jane Gala Muma, young old Muma. Gardai Musura, sanna, malu. A moopsy doll and now gang we net like shame our war. A yee jar, logama, two machine, be ya, and hold our hoop. Then ye are jambi, titonia, Ujoroma, and that da rod of him, to a jansi, die below yana, some jammy jody. Told ya, no dear my side, Yopiaga, Joshua, twatter latted on Niam Yahoo, now my like a senina, lirody. Joshua man the net saw ye. Yama lin the rinza, dido, Sabinian lay, the rinza, you be. Nana by me, mea oklava, the Joshi, a meaw, the rinza, like poema. Chang Tally. Do the net a soy taga, meow glabama. Weezy and I land I, damn we a wino yaw on Iadi. Damn we a wino yawli, Nataji, Chowdaji, Payala and I Sinaga. She go nima, she dom the matlin, the rinza, dima, the rinza, you be, la land I'm piani shidi. Do the rinza, sing you raw chama, moving in noja. Can it, Ludwadula, shinga, a ching on chibidi. Tanero Ujodoni, Mimi Agency, who counted Poromi, who Yeribia, Songja Chaga, Mimi Gau, Ganabamia, Pione, Tessimi, Nana Soso, Shigo Naipea, Nima, Yasauni, Lidi, Nana Gana, Ibaturimi, Josa Sabinian, Sinorigo, Dula Yadipi, Gabo, Tayu, Sanuga, Sintin, Sauni, Lidi, Toche Ma Shigo Nai Landershop, Lune Gamia, Dwala, Shinle Shibi, A Chain Aumi, Majami Sabin Keria, Nodri, the Rinza Togo, Jubi and Pachi, Josa Pianadi. Do God need my pianin noddy? Ujoro signal don't know Zabian, Gau, Topwin, San Nobi, now ma, Maulai daddy. The Taloni Golo Nila Bima, Yakugero, yes, a loyami, Surole, same account, Jimmy Davy. Dabby Mamma Tataro, Tojane, do Navishi, Tango Mama, Luye Lulu, Dreyadi. Eh? Cabiagaya Lanchido, Bama Madriavi. Now the Jamaro did it as I'm Nilayadi. Do Navishi, Tango Mama, Ludia, Tiny D. Ujoro signal don't know Zabian. Yellow, lapse, putchy piano, Pamma do ya, Jambi. I say to Chow Chani, look, Chimawa, who do you? Mimilo army, a logo, a mianzo, a son diane, some shall I dee. European, the pivy in it, Tamu a wine naro yawla roddy. Tony at a wine, my loo, doadu la shinny. Lay lay up and I shido, then I meet Emma, Coco, Benjima, Yega, Lama, or old money roja, mounty dee. Josa's away at Tushima, Mamma and Donny dee. Do Angu Jay, Sego, then I be Kia to you, Libao Pinelaya, Gama, Sabinta, do in Dolidody. Malamagano Yaldor Kam, Yasigo, Paytaladi. Toche and Stiarango, Soka and Aro, Tulaboro, Isa dot T. Dre de Ku Yaldavi, Stiarango, the Pato, Swelle, like the old Tilayadi. Ujodo, stand on him, Yasigo, Punji Lido, Gaga, Sabina, Yauka, Nima, Biro, Quita, Dravi. The pet Langeau Yaldoya, a wine mama quisinaro cone and gathers in it, county and sanga, went I milly dotty. Gang on the Kulon Sissin and Tidoyo Maga, City RIP, Yimbago, Sound Dichin, Kalayadipin, Beset him at Wimia Bogane and Traga. Gang I say, Jadoli dotty. Do a damatomy now so near Layadiga, do be my Gadagao Finger, a piano trad or Ludia eat bony bin pity. Told Luga do go the chair Langey the pit, Miana will near Layadi. The Chadu Mahobi Umea Yanavin Pidori Yakutu Gatai Donia di the Chinga Umea on it, Diri Sanarunia Gatai Mupi, the Zonagero Nia Pima Ujodon Dia Tiquimiana no Babi.